มิงลาวาอินโฟเบียอังกฤษทาวากันนี่พี่ยอดชูทุไรปาร์เองอีกคู่กันนักเศรษฐียาสูงเลยพี่เจดิจิทัลนี้เป็นยาเลยตัวเดนี่เฉยมาบิสเนสตัวตัวมันยากาเอาโจมาตามกะดิจิทัลแพลตฟอร์มมาว่าเชื่อถือหลายจ้าบีพี่ปาร์เองทุกมารู้ในงานมาเลยเฟซบุ๊กกันนี้ออนไลน์ช้อปปิ้งออนไลน์ผู้ช็อปออนไลน์ซื้อสร้างเนี่ยบิสเนสมิวส์อะตัวตัวมันยากาเนี่ยนอกปีดิ non profit organization non governmentorganization ตัวตัวแม่ๆเลย Facebook มาอยู่ลงลาจาบีဖြစ်ပါတယ်ဒီวิดีโอมาတော့ကိုယ်ဝိုင်း online business တစ်ခု organization တစ်ခုထောင်တာပဲဖြစ်ဖြစ် page တစ်ခုမှာ page administrator အနေနဲ့လုပ်ကိုင်မဲ့လူတွေအတွက် Facebook business page အကြောင်းကိုအခြေခံကနေစပြီးဘယ်လိုစီမံသွားမလဲဆိုတာကို share လုပ်ပေးသွားမှာဖြစ်ပါတယ်ဒီวิดีโอလေးကတော့အပိုင်း1ပါပိုင်း1မှာတော့ Facebook business page create နီးအရှင်ပတံပြောင်းနေ post video တွေကိုစနစ်တကျတင်နေနဲ့ event create နေတွေကိုပြပြပေးတော့မှာဖြစ်ပါတယ်။ဒါဆိုရင်ကျွန်မနဲ့တူတူကြည့်လိုက်ကြရအောင်။အရင်ဆုံးကျွန်မတို့ဒီ browser ကနေပြီးတော့ကိုယ့်ရဲ့ Facebook ထဲဝင်မယ်ဆိုလို့ရှိရင် Facebook login ဆိုပြီးတော့ရှာပြီးတော့ဝင်နိုင်ပါတယ်။ Facebook login ကနေပြီးတော့ဒီကျွန်မဝိုင်းပြအခုဝိုင်းပြမယ် link လေးကနေပြီးတော့ဒါကိုယ့်ရဲ့ Facebook account ထဲကိုဝင်နိုင်ပါတယ်ကိုယ့်ရဲ့ Facebook account ထဲကိုဝင်ပြီးပြီဆိုရင်တော့ကျွန်မတို့ဒီလိုမျိုးလေးပေါ်လာပါလိမ့်မယ်ဒါကတော့ကျွန်မတို့ဒီ Facebook ထဲကို login ဝင်ပြီးပြီဆိုလို့ရှိရင်ပေါ်လာမယ့်ပုံစံလေးပါကျွန်မတို့ဒါကျွန်မတို့ဖွင့်စီရနေပြီးတော့create လုပ်ထားတဲ့ account လေးဖြစ်ပါတယ်ဆိုတော့အရင်ဆုံးကျမတို့ဒီ Facebook page အသစ်တစ်ခုကိုဘယ်လိုမျိုးထောင်မလဲဒီပုံမှာဒီပေါ် button မှာရှိတဲ့ဒီ page ဆိုတဲ့ icon လေးထဲမှာတွားပြီးတော့ကျမတို့ create လုပ်လို့ရပါတယ်ဒီမှာဒါကတော့ကျမတို့အရင်တော့ create လုပ်ထားခဲ့တဲ့ page နှစ်ခုဖြစ်ပါတယ်ကိုက page အသစ်တစ်ခု create လုပ်မယ်ဆိုရင် create new pageဆိုတော့ကျွန်မဒီ page လေးကို testing page အနေနဲ့ကျွန်မထောင်ချင်တာဖြစ်တဲ့အတွက် testing page လို့နာမည်ပေးလိုက်ပါမယ် category ကတော့ကျွန်မက education နဲ့ပတ်သက်တာလေဒါ sharing လုပ်ပေးချင်တာဖြစ်တဲ့အတွက် education ရဲ့ website ကိုကျွန်မရွှေ့လိုက်ပါမယ်ဒီမှာတစ်ခုတတိထားမှာကဒီ category မဟုတ်ဘဲနဲ့စသားပဲဆိုလို့ရှိရင်ဒီအောက်က create page ဆိုတဲ့ဟာလေးကအဲ့ဒီလိုမျိုးအပြာရောင်လေးပေါ်လာမှာမဟုတ်ပါဘူးအရောင်လေးမှိန်နေပါလိမ့်မယ်ဒါဆိုရင်ကျမတို့ page ကို create လုပ်လို့မရဘူး page တစ်ခု create လုပ်လို့ရဖို့အတွက်ဒီ category ထဲမှာသူပေးထားတဲ့ category ထဲကတစ်ခုကိုရွေးဖို့အတွက်လိုအပ်ပါတယ်ဆိုတော့ကျမတို့ဒီ description မှာတော့ ID လိုပဲကျမတို့ရဲ့ Google ပဲပေးလိုက်ပါမယ်ဆိုတော့ကျမတို့ဒီမှာဒီ create page ဆိုတာလေးကိုနှိပ်လိုက်ပြီဆိုတာ ਨੇ ကျမတို့ဒီ page အသစ်တစ်ခုကို create လုပ်လို့ရမှာဖြစ်ပါတယ်ဒါကတော့ကျမတို့ create လုပ်ထားတဲ့ page လေးဖြစ်ပါတယ်ဒီမှာဆိုရင်တော့ဒါဆက်စချင်းဒီမှာဆိုလို့ရှိရင်ဒါကျမဒီ profile လေးတွေပေါ့နော်ပြောင်းထားတဲ့ profile လေးတွေ cover photo လေးဖြစ်ပါတယ်ကိုကတောင်မကြိုက်ဘူးပေါ့နော်မကြိုက်ဘူးတက်ပြီးတော့ profile ထပ်လုပ်ခြင်းနဲ့ profile တစ်ခုပြောင်းခြင်းနဲ့ဆိုရှင် upload photo မှာသွားပြီးတော့ပြောင်းနိုင်ပါတယ်ဒါကျမကဒီခုန logo လေးဥမှာပေါ့နော်ဒီအမဲအောင်လေးမကြိုက်ဘူးအဝိုင်အောင်လေးနဲ့အဝိုင်အောင်ကွက်လေးနဲ့ပြောင်းခြင်းနဲ့ပေါ့နော်ဆိုတော့အဝိုင်အောင်ကွက်လေးကိုရွှေ့လိုက်ပါမယ်ရွှေ့ပြီးရဲ့အခါမှာကျမတို့ရေးပြီးရခါမှာဒါမျိုးလေးပေါ်လာပါလိမ့်မယ်အဲ့မှာကျမတို့ site တွေပါလေအကုန်လုံးချိန်လို့ရတယ်ဆိုတော့ကျမဒီလောက်နဲ့ဆိုရပြီးရပြီးဆိုတော့ကျမ save လိုက်ပါမယ် Okay ကျမဒီမှာဆိုလို့ရှိရင်ဒါimprove your english tower ဆိုတဲ့ page လေးပေါ့နော် testing page လေးပေါ်လာပါပြီဆိုတော့ကျမကနောက်ကန် background ကိုလည်းဒီ background လေးမကြိုက်ဘူးပေါ့နော်နောက်ထပ် background ကိုလုပ်ချင်တယ်ဆိုလို့ရှိရင်အင်းဆုံးဒါ remove လည်းလုပ်လို့ရတယ်ပေါ့နော် remove လုပ်ရင်တော့ဒါမရှိတော့ဘူးအဲ့တော့မှကျမတို့အသက်တစ်ခုတင်မယ်အသက်တစ်ခုတင်မယ်ဆိုလို့ရှိရင်ကျမဒီထဲမှာဒီထဲကနေပြီးတော့တစ်ခုခုပေါ့နော်ဒီထဲကနေပြီးတော့ကျမတစ်ခုပုံလေးတစ်ခုကိုရွေးလိုက်ပါမယ်
สรุปจะมาจะมาจีบองเลี้ยงช่วยอะไรบ้างไหมโอเคก็ปองเลี้ยงทุกคู่ช่วยพี่พี่สรุปเช่นจะมาโรที่เช่นสองติงปองเลี้ยงปอล่าเนี่ยขามาวันนั้นแสดงเลี้ยงเชียงปีอาบาร์เลยโอเคมาวันนั้นเดี๋ยวอ่ะพอเอาลุงแสดงเลี้ยงเชียงปีอาบาร์เลยจะมาดูเนี่ยเลี้ยงแสดงเชียงย่อที่ลุงเลี้ยงจะมาเนี่ยตัดบีจะน่าตัดบีส่วนนี้เซฟเชียงดอกบีอ่ะจมารู้ก็ว่าโปรโตเลโก้เจนรู้ยาบาร์เองสอดที่โลนี้เนี่ยFacebook profile นี้ Facebook ก็ว่าโปรโตเลโก้จมารู้ change รู้ยาบาร์เองถ้าเรียนพี่ต่อเนี่ยเข้ามารอพี่ต่อเนี่ยเข้ามารอจมารู้ action button มาเนาะ action button กูจมารู้ช่วยว่าไหมสอด action button กูช่วยเจนเนี่ยเข้ามาสักสักเจน page ที่กูกู create ลงไงสุดที่นี่ดีเนี่ยลีมาตัวอะไร action pattern สูบอยู่ปอล่าวาร์เลยจมารอดีมาอะไร pattern นี้คู่กูช่วยพี่ดาวเนาะ message pattern นี้กูช่วยพี่ดาวพี่เดียร์จามุลูจมารอดีมาอะไร message now สูบอยู่รอปอวาร์เลยแล้วจมารอดีมาดีอันนี้พี่อ๋อจมารอดี action นี้วะเนาะ action นี้มาตัว page นี้เนี่ย like ลงมาละ follow ลงมาละที่ page กูวะเนาะที่ page กูที่ primary profile วะเนาะ improve your English เนี่ย like ลงมาละ follow ลงมาละแล้วมึงเนาะถ้า page ที่กูลงมาละเอา page นี้เนี่ย like ลงมาละ invite friend ลงมาละตามนี้เดี๋ยวจะมาดูถ้าดูดูยาบาร์เอสรอที่มาก้าจะมาที่มาก้าประตูงู message ลูก message ลูกปุ่มยาวหน่อยด้วยประตูไม่เพียงเนี่ยวะเนาะอะไรมากูยังประตูก็ลูกเพียงละไม่เพียงละ test ประตูลูกดูยาเลยแล้วจะ get message ที่ get messageSolution เลยถ้า create ads ป่ะเนาะ ads ทุกคู่อันนี้เนี่ยเปลี่ยนตัวเลยไหมเว้ย advertisement ป่ะเนาะ advertisement ทุกคู่อันนี้เนี่ยเปลี่ยนตัวพี่อ๋อที่ message ที่พูดไปจะลอง ads ที่เลย create ลงลุยจ้าไปแล้วก็จะมาดูที่ที่ page กูป่ะเนาะ kind of ลุ่มเข้าไป manage ลงแต่ลุ่มเข้าไปเนี่ยจีเดลุ่มเนี่ยป่ะเนาะจีเดลุ่มเนี่ยมีอะไรปนกันดีป่ะဒီမှာစင်ကျမခုနကအတက် message နောက်မှာဒီမှာဘလို့လေးမြင်ရလဲဆိုတော့ sense message ဆိုတဲ့ pattern လေးမြင်ရပါပြီဆိုတော့ဒါမျိုးနည်းလေးနဲ့ကိုယ့်ရဲ့ action to action pattern ကိုပြောင်းလို့ရတာပေါ့နော်တခြားဘလို့မျိုး action pattern တွေပြောင်းလို့ရတယ်ဆိုတော့ကျွန်မတစ်ချက်ပြပေးပါမယ်ဒီကျွန်မတို့ဒီမှာဆိုလို့ရှိရင် active button မှာနှိပ်လိုက်လို့ရှိရင်ကျွန်မတို့ဒီ message button ကိုပဲလိုချင်လားတခြားဘလို့ button လေးတွေก็ทับย่อထည့်လို့ရမယ်ဆိုတာကိုကျမတို့ဒီ active button မှာလာပြီးတော့ကြည့်လို့ရပါတယ်ဒီကျမတို့ဒီမှာဆိုလို့ရှိရင်မြင်ရမယ့် button လေးတွေကကျမတို့ follow ဆိုရာလေးမြင်ရမယ်ဒီတော့ကျမတို့ဒါ follow လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီ message မှာပေါ့เนาะ message မှာ follow လေးဆိုတာပေါ်လာပါလိမ့်မယ် send message အစား follow လေးပေါ်လာပါလိမ့်မယ်အဲ့တော့ကျမတို့ဒီ follow မလိုချင်ဘူးပေါ့เนาะ follow မလိုချင်ဘူးcall now button လေးလှုပ်ချင်တယ်ဆိုရင်သူကဒီဘက်က call now လို့ချားတော့ပေါ့နော်အဒီ gift card တို့ start order တို့ဒါမျိုးတွေဆိုလို့ရှိရင်တော့လေသူကဒီ website တွေပါထပ်ပြီးထည့်ပေးရတယ်ဒီမှာ whatsapp ဆိုလို့ရှိရင်လည်း whatsapp number လေးထည့်ပေးရတယ်မှာ email ဆိုလို့ရှိရင်လည်းကိုယ့်ရဲ့ email ထည့်ပေးရတယ်ပေါ့နော် sign up ဆိုလို့ရှိရင်လည်း sign up ထည့်ပေးရတယ် watch video ဆိုလို့ရှိရင်လည်းဒါ website ပေါ့နော်ကိုယ့်ရဲ့ဒီ website ကိုထည့်ပေးလို့ရတယ်အဲ့တော့ button လေးဘယ်လိုဖြစ်မလဲပေါ့နော်အဲ့ဒီကနေပြီးတော့ကျမဒီ video ပေါ့နော်ကျမတို့ဒီ ID page ဒီ YouTube channel လေးကိုကြည့်ဖို့အတွက် website လေးကျမထည့်ပြီးတော့ button လေး create လုပ်ပြမယ်ဒီမှာကျမတို့ရဲ့ website လေးကိုထည့်လိုက်မယ်ထည့်ပြီးတော့ save လိုက်မယ်ဆိုလို့ရှိရင်ဒီမှာ edit watch video ဆိုတာလေးဖြစ်သွားလိမ့်မယ်ဆိုတော့ဒီဘက်ကဒီကြည့်ရလူဘက်ကဘယ်လိုမျိုးလေးမြင်ရမလဲဆိုတာကိုကျမတို့ကြည့်ကြရအောင်โอเคจมารอဒီမှာခုန sends message ဆိုတဲ့နေရာမှာ watch video လေးဖြစ်သွားပါပြီအဲ့တော့ watch video လေးမှာသူကကျမက YouTube channel ကိုထည့်ထားရတဲ့အတွက်ဒီ youtube.com ပေါ့เนาะဒါလေးပေါ်နေတော့ဆိုတော့ကျမတို့ဒီဟာလေးကိုတစ်ချက် click လိုက်မယ်ဆိုလို့ရှိရင်ကျမတို့ရဲ့ YouTube channel လေးပေါ်လာပါလိမ့်မယ်ဆိုတော့ကျမတို့ဒီ Facebook page လုပ်တဲ့အခါပေါ့เนาะတီထောင်တဲ့အခါ sends message နဲ့လည်းရတယ်လို့ဒီလိုမျိုး video လေးကြည့်နိုင်အောင်လုပ်ဖို့အတွက်ဒီမျိုး video ပေါ့เนาะvideo channel တစ်ခု website တစ်ခုနဲ့လည်းဒါကျမတို့ချိတ်ပြီးတော့လုပ်လို့ရပါတယ်ဒါကတော့ကျမတို့ channel မှာလက်ရှိတင်ထားတဲ့ video လေးတွေဖြစ်ပါတယ်
ဒါကြမှာဒီမှာဆိုရင် Telegram channel ထောင်နေ Google Docs screen အသုံးပြုနေ Facebook group ထောင်နေ Google slide အသုံးပြုနေ Google sheet Canva Google form စတယ်ပေါ့နော်ဒီ digital tools တွေနဲ့ပတ်သက်ပြီးတော့ tutorial တွေတင်ပေးထားပါတယ်ဆိုတော့ကျမတို့ဒီခုဗီဒီယိုလေးလဲဒါ Facebook page နဲ့ပတ်သက်တာလေးပေါ့နော်ဆိုတော့တခြားသော digital tools တွေနဲ့ပတ်သက်ပြီးတော့လေ့လာခြင်းနဲ့ဆိုလို့ရှိရင်လည်းဒီဗီဒီယိုဒီ channel မှာကျမတို့ရဲ့ channel မှာလာပြီးတော့ဝင်ရောက်လေ့လာနိုင်ပါတယ်ဒီကျမတို့ action button ကိုလည်းပြင်ပြီးသွားပြီဆိုတော့ကြောက်ခုနဒီမှာဒီကျမဒီမှာရှိတဲ့ tab ပေါ့နော် menu bar tab အကြောင်းကို menu tab အကြောင်းကိုကျမရှင်းပြခြင်းပါတယ်ဒီ tab လေးပေါ့เนาะဒီ tab လေးကြောင်းရှင်းပြခြင်းပါတယ်ဒီဘက်ကပထမဆုံးအနေနဲ့ဖုန်းကတော့ကျမတို့ခုမြင်ရတဲ့ဒီဒီ page တစ်ခုရဲ့စာမျက်နှာတစ်ခုရဲ့အဓိကမြင်ရမယ်မြင်ကွင်းဖြစ်ပါတယ်ဒီဘက်ဘေးလေးကတော့ဒါက group ဖြစ်ပါတယ် group ကတော့ဒီကိုယ့်ရဲ့ organization ကိုယ့်ရဲ့ business နဲ့ဆက်ဆက်တဲ့ပြီးတော့ဖွဲ့ထားတဲ့ Facebook group တွေကိုဒီမှာလာပြီးတော့check လို့ရပါတယ်ဒီ page ကနေလဲဒါဒီ group လေးတွေ create လို့ရပါတယ်ဒီဘက်ကတော့ event ပါ event ကတော့ event နေရတော့ဒီကျမတို့ဒီ online နေမှာဆိုလို့ရှိရင် online နေမကောက်ပါเนาะဒီ offline event နေမှာပါဒါလေးကို create လို့လုပ်ရတယ်ဆိုတော့ကျမတို့တော်တော်များများကလူတွေကဒီအခုကဒီ digital ကျမဆက်စားခြင်းပြောခဲ့တဲ့လိုမျိုးပေါ့เนาะ digital နည်းပညာတွေလည်းဒါတိုးတက်လာပြီ digital platform မှာလည်း social media တွေကိုလူတွေကလည်းအသုံးပြုလာကြပြီဖြစ်တဲ့အတွက်ဒီ event အနေနဲ့ပတ်သက်တဲ့ information တွေ notification တွေ notice တွေကိုဒီ online မှာပဲ page ကနေဒါကြင်ညာပြီးတော့ပြုလုပ်လာကြပြီဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီ page မှာဆိုရင်လည်း Facebook business page မှာဆိုရင်လည်းဒီ event ကို create လုပ်လို့ရမယ်ဒါလေးကတော့ကျွန်တော်တို့ဒီ page နဲ့ပတ်သက်ပြောပါเนาะကိုယ့်ရဲ့ page နဲ့ပတ်သက်ပြီးတော့ဒီကိုယ့်ရဲ့ service ကိုယူနေတဲ့လူတွေကနေပြီးတော့ review ပေါ့နော်ဒီအစားစားတောက်ဆိုင်ဆိုလို့ရှိရင်ဒီစားတောက်ဆိုင်နဲ့ပတ်သက်တဲ့ review online shopping ဆိုရင်လည်း online shopping နဲ့ပတ်သက်တဲ့ review ဒီ organization တစ်ခုဆိုရင်လည်းဒီ organization တစ်ခုနဲ့ပတ်သက်တဲ့ review တွေပေါ့နော်ဒါမျိုးတွေကိုဒီမှာလာကြည့်လို့ရတယ်ပြီးရင်ဒီဘက်က mall လေးမှာတော့နောက်ထပ် button လေးတွေရှိသေးရယ်ပေါ့နော်ဆိုတော့ကျွန်မဒီ mall ထဲမှာဆိုရင်တော့ခုန aboutဒီ page နဲ့ပတ်သက်တဲ့ about group ဒီ page ကို like လုပ်ထားတဲ့လူ follower လုပ်ထားတဲ့လူပြီးရင်ဒီ top fan တွေပါပေါ့เนาะတချို့ page ဒီ follower များတဲ့ page တွေဆိုလို့ရှိရင် top fan တွေပါမြင်ရတယ်နောက်ပြီးတော့ဒီ photo တွေ video တွေစရှိရဲ့အခြားဒီ two bars လေးတွေရှိနေရပေါ့เนาะဆိုတော့ဒီဟာလေးတွေတစ်ခုချင်းစီကျွန်မပြရင်းနဲ့ဒီ mode ကိုပါတစ်ခါလေးပြသွားပါမယ်ဆိုတော့ user group ပေါ့เนาะ group ကကျွန်မခုနပြောခဲ့တဲ့လိုပဲgroup လုပ်လို့ရပါတယ်ဆိုတော့ဒီ create link group ဒီကျွန်မတို့ဒီမှာ link group ပေါ့နော် link group မှာဆိုလို့ရှိရင်လည်းဒါကျွန်မတို့လက်ရှိဒီ IND မှာ IND organization မှာလက်ရှိဖွင့်ထားတဲ့group လေးတွေဖြစ်ပါတယ်အဲ့တော့ idea group လေးနေနဲ့လည်းချိန်လို့ရပါတယ်ဆိုတော့ကျွန်မတို့ဒီမှာ link လုပ်လို့ရပါတယ်ဒါဆိုရင်ဒါဆိုလို့ရှိရင်ဒီမှာတခါတည်း link လုပ်ပြီးသားဖြစ်သွားပါတယ်။နောက်ထပ် IDWC ကို link လုပ်ချင်လားရပါတယ်။ WC ကိုလည်း link လုပ်လို့ရပါတယ်။နောက်ဆိုရှင်ကျွန်တော်တို့ page မှာပေါ့နော် background တွေကတော့ link လုပ်ထားပါတယ်။ဒီ page နဲ့သက်ဆိုင်တဲ့ group တွေကတော့ background တွေဖြစ်ပါတယ်ဆိုတာကိုကျွန်တော်တို့ဒီမှာလာပြီးတော့ကြည့်လို့ရပါတယ်။အဲကျွန်တော်ဒီမှာအလဲတကူပေါ့နော်လာပြီးတော့ကြည့်လို့ရတယ်။ဒီကိုယ့်ရဲ့ page ကိုလာကြည့်ရှုသူတွေအနေနဲ့ကိုကဘာ group တွေဖွဲ့ထားလဲဆိုတာကိုအလဲတကူမြင်ရနိုင်တယ်ဆိုတော့ဒါလေးက group ပါเนาะကိုကိုတိုင်းနဲ့ create လုပ်လို့ရတယ်ဆိုတော့ create link group ကိုနှိပ်ပြီးတော့ကိုကိုတိုင်းနဲ့ဒီမှာ group name ထည့်မယ် privacy မှာ public or private ထည့်လို့ရတယ်ဒီမှာကတော့ဒီမှာနာမည်လေးထည့်ရမယ်ပေါ့เนาะနာမည်လေးထည့်တော့မှာသူကနာမည်လေးထည့်တော့မှာပဲအောက်က create လေးပေါ့မှာဆိုတော့ဒီမှာ testing ဆိုပြီးထည့်လိုက်မယ်ပေါ့เนาะဒါတမတဲ့အောက်က create လုပ်လိုက်တာနဲ့ဒီ create button လေးကိုနှိပ်လိုက်တာနဲ့ကျမတို့ဒီ group လေးကို create ပြီးသားဖြစ်ပြီးဆိုတော့ Facebook group ကိုခွဲ့နီးတို့ထောင်နီးတို့ပြင် member တွေကိုစီမံနီးကတော့ဒီကျမတို့ကျမတို့ရဲ့ဒီ YouTube channel လေးမှာတင်ပေးထားပါတယ်အဲ့ဒီမှာဝင်ကြည့်လို့ရပါတယ်ဆိုတော့ဒါလေးကတော့ group ကို link လုပ်နေပါတော့ group ကို link လုပ်ပြီးရခါမှာ event
event ကိုကျမတို့ create လုပ်ပါမယ်ဆိုတော့ဒီဘက်ကကျမခုနပြောခဲ့သလိုပဲဒီ page နဲ့ပတ်သက်ပြီးတော့ပွဲတစ်ခုခု seminar ပဲ seminar တော့၎င်း webinar တော့၎င်းတခြားတော့ပေါ့เนาะ workshop တော့၎င်း eventပွဲတစ်ခုလောက်တော့မယ်ဆိုလို့ရှိရင် event နဲ့ event နဲ့ create ပြီးတော့အာဒီအကြောင်းကြတာက page ကိုပို့ပြီးတော့လူတည်လဲများစီတလို့ဒီ reach လဲပို့ပြီးတော့ရောက်တယ်ဆိုတော့ event လေးလဲဒါကိုရင်းပြီးတော့ကိုရဲ့ page မှာလဲဘယ် event လေးတွေလုပ်ခဲ့ပါတယ်ဆိုတော့ information နဲ့ဒီ memory လေးရှိနေတယ်ဆိုတော့အတွက်ဒါလေးကတော်တော်လေးအဆင်ပြေရပါတော့ဆိုတော့ event လေးတွေ create လုပ်ပါမယ်ဒီမှာတော့ event create လုပ်ပြီးသားလေးရှိရပါတော့ဆိုတော့ဒီ event create စစချင်းလုပ်မယ်ဆိုလို့ရှိရင်ဒီ event ကိုတွားပါတွားပြီးလို့ရှိရင်ဒီဘက်က create new event create new event ဆိုတဲ့ဟာလေးကိုနှိပ်ပေးပါဆိုတော့ကျွန်မ create new event ဆိုတာလေးကိုနှိပ်လိုက်ပါမယ်မနှိပ်တဲ့အခါမှာကျွန်တော်တို့ online လဲလုပ်လို့ရတယ်လို့ in person လဲလုပ်လို့ရတယ်အဲ့ in person ဆိုလို့ရှိရင်ကျောင်းမှာ event name ရှိမယ် start date ရှိမယ် start time ရှိမယ်ပြီး end date at time တွေထည့်လို့ရတယ်ပြီး description ပြီး category ထည့်မယ်ထည့်ပြီးရှင်သူကဒီ online နဲ့အတူတူပဲပေါ့နော် online နဲ့အတူတူပဲဒီတခြားကသူကတော့ရှိတာကတော့ဒီမှာ location ထည့်ရတာပေါ့နော် location တမီတစ်ခုခုတော့ထည့်ပေးရတယ်ဒါကြောင့်ဒီမှာ crowds မှာ description မှာ love ပေါ့နော် love love the r အဲ့ဒီထည့်လိုက်မယ်ပြီးတော့ event name က event name ကတော့ id art club ပေါ့နော် club a club လို့ထည့်လိုက်မယ်ဆိုတော့ဒီမှာဆိုရင်ဒါဆိုရင် next ဆိုရင်ဒီမှာကဒီတကယ်ပေါ့နော်အပြင်မှာတွေ့ဖို့အတွက် in person တွေ့ဖို့အတွက် event နေရာတွေမှာ location ထည့်ပေးရတယ်ဆိုကိုယ့်ရဲ့ location ကဘယ်မှာလဲဆိုတော့ကိုထည့်ပေးရတယ်ပြန်တော့ဒါ ticket link လည်းထည့်လို့ရတယ်လို့ event setting လေးလည်းကိုထည့်လို့ရတယ်။ cover photo လည်းချိန်လို့ရတယ်ပေါ့နော်။ဒီ cover photo ကြီးလည်းလာပြီးတော့ချိန်လို့ရပါတယ်။ဒီ event setting မှာသူက event setting မှာဇင်လဲအာဒီ gallery ကိုပြမှာလားမပြဘူးလားမပြချင်ရင်ရတယ်ပြလည်းရတယ်။ပြင် admin တွေကဒီ event မှာပေါ့နော်။ event မှာ post ပလုံနိုင်လားဒါမှမဟုတ်ကျန်တဲ့လူတွေအားလုံးက post လုံနိုင်လားဒါမျိုးလည်းပေါ့ limit လုပ်လို့ရတယ်။host တွေကို host တမဟုတ် co-host ကနေပြီးတော့ admin လုပ်ပေးရ admin လုပ်ပေးဖို့ approve လုပ်ပေးဖို့လိုလားမလိုလားဒါလည်းကိုကအလုပ်လုပ်ရရပါတော့ဆိုတော့ဒီမှာကျမတို့သိချပြီဆိုရင် save လုပ်ပါခုနဒီမှာ co-host ဆိုတာကကိုတင်မဟုတ်ပါတော့ဒီကိုရဲ့ဒီ page အနေနဲ့တည်းမဟုတ်ဘူးတခြားဒီအာကိုနဲ့ drag ပြီးတော့လုပ်ကြိုင်မဲ့လူတွေကိုလည်း co-host အမှာထည့်လို့ရတယ်သူတို့အနေနဲ့လည်းဒီ event ကို hold လုပ်လို့ရရပါတော့ဟုတ်လုပ်ပြီးတော့ manage လုပ်လို့ရတယ်ဆိုတော့ဒီမှာတက်တက်လို့ထည့်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်လည်းကျမတို့ဒီပုံလေးကိုပြန်ပြီးတော့ပြန်လုပ်လို့ရတယ်ကျမတို့မလိုချင်ဆိုရင် delete လုပ်မယ် delete လုပ်ပြီးတော့အာနောက်ထပ်အစ်စ်တုံထပ်တင်ချင်တာပေါ့နော်ဒီပုံမလိုချင်ဘူးအစ်စ်တုံထပ်တင်ချင်တယ်ဆိုရင်ကျမတို့ခုနဒီပုံလေးပေါ့နော်အဲ့ဒီပုံလေးတင်ချင်တယ်ဆိုရင်လည်းကျမတို့ဒီမှာလာတင်လို့ရတယ်တင်ပြီးတော့ဒီပုံလေးဖြစ်သွားပြီဆိုရင် carry ချင်းနဲ့တက်သွားပြီအစဉ်ပြေသွားပြီဆိုလို့ရှိရင်တော့ publish event ဆိုပြီးတော့ကျမတို့လုပ်လို့ရပါတယ်ဒါဆိုရင်တော့ကျမတို့ဒီ event လေးတစ်ခုကို create လုပ်ပြီးသားဖြစ်သွားပါလိမ့်မယ်ဆိုတော့ကျမကဒီငါက see in person ပေါ့နော် person လူချင်းတွေ့ရမယ်ဒါပုံစံမျိုးတွေပေါ့ကျမအခုပြသွားမှာတော့နောက်ထပ်ကတော့ဒီ online ပေါ့နော် online မှာ video chat တွေ messenger room တွေနဲ့လုပ်လို့ရတဲ့ဟာလေးပေါ့နော်ဆိုတော့ကျမတို့ဒီမှာ online မှာ general ရှိတယ် class ရှိတယ်ကျမရေဆုံး general ကိုပြပြပေးပါမယ် general မှာဆိုလို့ရှိရင်လည်းကျမတို့ဒီမှာ event name ထည့်လို့ရတယ် event name က id ဆိုတော့ကျမတို့ဒီမှာ end time ထည့်လို့ရတယ်ပေါ့နော် start time end time ထည့်လို့ရတယ် start time 16:00 နဲ့6:00 16:00 နဲ့ပြီးတော့ 19:00 ပြီးတော့ဒီမှာ recruiting ပေါ့နော် 16:00 နဲ့ပြီးတော့ 19:00 ဒါကတော့စတဲ့နေ့နဲ့ဆုံးတဲ့နေ့ဆုံးတဲ့အချိန်ကိုตัวตั้มไปถ่ายดีอักก็ recurring ဆိုတော့ထပ်ထပ်ခါခါဖြစ်တာပေါ့เนาะကိုကဒီပွဲကိုဥမာကိုကနောက်ထပ် event တစ်ခုမလုပ်ချင်တော့ဘူးဒီပွဲပဲပေါ့เนาะဒီ event ပဲဘာမှလည်းဒီပထူးခြားတော့ဘူးပေါ့เนาะမချူးခြားတော့ဘူးလုံးဝဒီ event ပဲဒီ activity ပဲဒီ topic ပုံစံမျိုးပဲဒီ theme ပုံစံမျိုးပဲလုပ်ချင်တယ်ဆိုလို့ရှင်ကျွန်တော် event တွေထပ်ခါ create မလုပ်တော့ဘဲနဲ့ကျွန်တော် recurring event လုပ်လို့ရတယ် recurring event ကတော့ daily လုပ်မှလား
weekly ลงมาละดับบล์คัสตันลงมาละคัสตันเนี่ยเลยลงรียาวเนาะคัสตันนี่เลยลงรียาวไอ้รอดมาเซชันนี่มาตะเข้าดีดีสมาเซชันนี่มาตะเข้าแล้วสัตย์เดียนนี่มาตะเข้าแล้วสัตย์ตรงยันนี่มาตะเข้าทำยูกว่าลงรียาวเนาะไอ้รอดเชนเนี่ยกว่าเทลรียาวเลยเชนสุดรู้เชนเลยเชนสุดรู้เชนเลยนั่นเซนายิ่งแอนทายงาโรนายแอนทายงาโรตานายลีสังเอาเนาะทำยูเนี่ยกว่าแค่รู้อย่างเองสัตย์เชียนนี่มาที่นี่ยันนี่เบี้ยที่นี่ยันนี่เบี้ยที่นี่ดีชิมไหมสัตย์เดียนนี่มาเลยชิมไหมสัตย์ตรงยันนี่มาเลยชิมไหมไอ้เราตัวเย่อีวันเย่จ่ายที่นี่เราสัตย์เชียนนี่เบี้ยสัตย์ตรงยันนี่เราตัวเราพยายามไหมทำไมเกเรนอีวันเด็กเดียวสัตย์เชียนสัตย์เด็กสัตย์ตรงยันทำยูรีบ่เนาะทำยูรีเนี่ยกว่าอีวันครีเอทลูกชาบาร์เองถ้าเรากูใจได้จะเด็กครีเอทลูกเอาบ่เนาะเกมหัววิกฤตเราเช่นเนี่ยวิกฤตเราเช่นเนี่ยยากบ่เนาะมันว่า weekly solution เลยตัว Saturday ลงมาละ Monday ลงมาละจังว่า Monday ลงมาสิที่มาที่จะจีจีไลน์มาสิตัว Monday เนี่ยจะเนี่ยนี่อะไรมาตัวยังไม่ตัววิโอทีมีแต่เนี่ยหลานี่มาเวชีเอ๋อเนาะไอ้ตัว January solution เลยนั่นสักคนต้องเซสักคนนั่นสักลีต้องจะเจ็ตัว Ending ป่าตัวช่วยไปอะไร Ending ก็จังว่านั่นสักลีช่วยมาสิโอ้ sorry Saturday กูนั่นสักลีช่วยไลน์ Saturday กูเปลี่ยนช่วยไปไหม Saturday กูนั่นเซียนี่ Ending กูสักคนนี้อันนี้วะเนาะ January สักคนนี้อันนี้สรุปเช่น Monday night ที่ event มาชิ่งเลยไหม Monday night ที่ event เอาปอลานี่แม่สุดเลยตัวบอวะเนาะที่ event ชิ่งเลยไป event is happening สุดเลยฮาลีตัวโน้ติเลตันนี่มาวะเนาะสวัสดีนุ่นเด็กกูเลยอะลูลูยาร์เลยเช่นอ่ะที่ event time มาวะเนาะแต่เนี่ยหลานี่ได้เบเชียนนี่เบเชียนที่ลูเชมาเลยเช่นสักเช่นนายนี่นั่นสักเดือนที่ว่าลูเชมาเช่นดามิลีลูลูยาร์เลยเกี่ยวกับเซนเปียบีเจนเนอร์บีโซลูชันเซฟลงรู้ยาเลยดาลีโซลูชันดังก็ตัว recurring event นี่วะเนาะถ้าขาดขาดใช่ไหม event นี้จะตามไปก็แค่ดูมา location แค่จริงเนี่ยเทลุยาเลยวะเนาะ location แค่จริงเนี่ยเทลุยาเลยดาร์ออปชันเนี่ยวะเนาะ online event ลงดาบเชื่อด้วยดีมาเนาะ online event สุดยอดเลยปอนี่ไหมคุณอาศัย in person จ้าเนาะ offline event จ้าเนาะ location เลยเทลุยาเลย location มาเทลุชันเนี่ยที่เนี่ยว่าตัว location ลงไปปอนี่สถานีกว่าตัวเราเนาะ online event เนี่ยแต่ช่วงเราดีมา description มาเลยช่วงเราจะอยากเชื่อเลยอย่างเนี่ย category ยี่แบบว่าเนาะ category มาช่วงเรา dance เป็นช่วงเรา description มา IET dance สวัสดีที่เราไม่สวยดังนั้นช่วงเราในเมนูปัตตาบีอ่ะเซนต์ปีตัวบีเป็น next มาตัว Facebook live เลยมาละที่ event ที่ตอนนี้เราเนี่ยที่เชิงที่เชิงมา Facebook live เลยมาละอันนี้เรื่องรู้ยากวะเนาะ Facebook live เลยมา solution เนี่ยตัว event มา live เรื่องรู้ยากเลย event มา live เรื่องรู้ยากเลยมันเรื่องแข่งที่เชิงมันยากแข่งมาเราดีเลยไปเหรอวะเนาะดาวโม่ external link แต่เช้า event เนี่ยคู่วะเนาะที่มาเสียงเปล่ามาไม่วะเนาะที่ประเด็นนี้เดี๋ยวเปล่ามาเราเช็ค three time เยอะจีบเนาะ Facebook live solution join live เปล่ามาไหมexternal link solution join event ပြောင်းပါမယ် other solution other solution တော့သူကမပေါ်တော့ဘူးပေါ့နော် external link solution သူကအဲ့ external link ဟာဒီ facebook link မဟုတ်ဘူးပေါ့နော်ကျမတို့ website link တစ်ခုကိုကျမတို့ကနောက်ထပ် website တွေရှိရဆိုလို့ရှင်အဲ့ website link ကိုထည့်လို့ရတယ်အဲ့ website link ကိုသူကတန်းပြီးတော့ရောက်ကောင်းမယ်ပေါ့နော် so other မဆိုရင်တော့မပေါ်တော့ဘူးကျမတို့မြင်နေချင်းဒါလေးပြီးပြီးသားရင်နှိပ်မယ်နှိပ်ပြီးလို့ရှင်ခုနလိုမျိုးပဲဒီ background ကိုဒီကအဖြူမို့လို့တိတ်ပြီးတော့မပေါ်ရတာပေါ့နော်အဖြူမို့လို့ဒီမှာတိတ်ပြီးတော့မပေါ်ဘူးကြားဒီမှာလက်ကလေးပေါ့နော်ဒီမှာမင်းလေးညလေးလေးခုကနေပြီးတော့ဒီနားလေးအပေါ်ဘက်နားလေးရောက်သွားရင်လက်ကလေးပေါ်သွားတယ်အဲ့လိုလက်ကလေးပေါ်သွားရင်ကျွန်တော်ဒီဟာလေးကို delete လုပ်ပြီးတော့တိတ်ပြန်တင်လို့ရတယ်နော်တိတ်ပြန်တင်လို့ရတယ်ဆိုတော့ဒီမှာ enable country restriction ပေါ့ enable country restriction ဆိုတာကဒီကိုဘယ်နိုင်ငံတွေပဲဘယ်နိုင်ငံတွေပဲဒီ event ကိုတရားဝင်ပါတယ်ဒီ event ကတရားဝင်ပါတယ်ဆိုတော့ကျွန်တော်သတ်မှတ်ထားလို့ရတယ်ဟဲ့ကျွန်တော်ဒီမှာ only allow selected country လဲရတယ်ဒါမှမဟုတ်ရှင် only exclude selected entry ဆိုဒီပေါ့နော်သူ့ကိုခွင့်မပြုခြင်းလဲရသူ့ခွင့်ပြုခြင်းလဲရတယ်ပေါ့နော်အဲ့ဒီမှာဆိုရင်ကျမတို့ကျမတို့ဒီမှာမြန်မာပါဘောနော်မြန်မာဆိုရင်မြန်မာ
ဒီမှာတော့ဒီမှာအာအာဖဂန်နစ္စတန်ကိုခင်ဗျချင်တဲ့အရင်အာဖဂန်နစ္စတန်ဒါမျိုးနဲ့ထည့်လို့ရတယ်ပေါ့နော်ခဲကောမလို့ချင်းဟောဒီ animal restriction မဟုတ်ဘူးအားလုံးကိုပေါ့နော်ဒီကမ္ဘာလုံးမှာရှိရပြီးအားလုံးကိုတော့ဒီဟာလေးကိုမြင်စေချင်တယ်ဒီအတွက်တရားဝင်စေချင်တယ်ဆိုလို့ရှိရင်ဒါလေးကိုပြန်ဖြုတ်လိုက်ပါ so event setting ကတော့ခုနအတိုင်းပါပေါ့နော် co-host ထည့်လို့ရတယ်ဒီအောက်က setting ကြီးကကျွန်တော်ခုနပြထားတဲ့ဟာလေးပေါ့နော်အတူတူပဲအဲ့ကျွန်တော်ဒီမှာ publish event လုပ်လိုက်တာနဲ့ကျွန်တော် publish event လုပ်လိုက်တာနဲ့ဒီဟာက recurring ပေါ့နော်ဒီတနင်္လာနေ့တိုင်းတနင်္လာနေ့တိုင်း event ကြီး create ဖြစ်သွားပါမယ်။အေးဒါလေးကနောက်တစ်ခုကိုကျွန်မပြပေးမယ်နော်။ဒီဟာလေးကကျွန်မ creator ဖြစ်တဲ့အတွက်နောက်ပြီးလို့ရှိရင် create ထားတဲ့ဟာလေးနဲ့ရှင်ပြီးတော့၃မျိုးပြပေးပါမယ်။ဘလိုပုံစံလေးပေါ်လဲဆိုတာကို၃မျိုးပြပေးမယ်။ဆိုတော့ဒါကခုနကတော့ဒီ recurring event ပေါ့နော်။တနင်္လာနေ့တိုင်းဒါမှမဟုတ်ရှင်နေ့တစ်နေ့တိုင်း weekly တိုင်းဖြစ်စေချင်တာလား။ဒါမျိုးလေးရတယ်။ဆိုတော့ကျွန်မတို့ခုကတော့ Saturday နဲ့ end date Saturday နဲ့ end date ပါမယ်။next other nights အင်းဒါဆိုရင် setting နဲ့ ending နဲ့လုပ်ပြီးသားပြီပြီးနောက်တစ်ခုကကြတော့ end date ကိုမလို့ကျန် start date ပဲကွာလုပ်ချင်တယ်ပေါ်စေချင်တယ် start date ပဲပေါ်စေချင်တယ်ဆိုရင် start date ကိုပဲ end date ကိုဖြောက်လိုက်ဖြောက်ပြီးရချင်မှာ next next ပြီး publish event လေးကိုနှိပ်လိုက်လို့ရှိရင်ဒါကျွန်တော်တို့ create ပြီးသားဖြစ်သွားပြီဒါဆိုရင်ကျမတို့ဒါလက်ရှိ create ထားတဲ့ဟာလေးပေါ့နော်လက်ရှိ create ထားတာကမှဒီ event လေးကဒီ event လေးကဒီ first event ဆိုတဲ့ဟာလေးကမနေ့ကဖြစ်သွားဖြစ်ပြီးသွားခဲ့တဲ့ဟာလေးပေါ့နော်မနေ့ကဒီ event လေးဖြစ်ပြီးသွားပြီးဒီပွဲလေးပြီးသွားပြီးပြီးသွားပြီးရဲ့ဟာလေးပေါ့နော်အဲ့ဒီမှာကြည့်ကြည့်မယ်ဆိုရင်ကျမတို့အနီအောင်လေးပေါ့နော်ဒီအနီအောင်လေးမှာ Friday 18ရက်နေ့ဆိုတာပဲပါတယ်ဒါကခုနကျမဘယ်လိုလုပ်ခဲ့ရလဲဆိုရင် end date ကိုဖြောက်လိုက်တာအဲ့ဒါကိုဖြောက်လိုက်တဲ့အခါမှာဒါမျိုးလေးပေါ်လာမယ်အဲ့တော့ကျမတို့ဒီအပေါ်ကတစ်ခုမှဆိုရင်တော့အပေါ်မှာတစ်ခုမှကတော့အားဒီမှာကျမတို့ဒီဟာလေးကိုနှိပ်ပြမယ်နော်ဒီမှာ happening now ဖြစ်နေတဲ့အတွက်မရဆိုတော့ကျမတို့ဒီမှာဆိုရင်အဲ့ဒီမှာဆိုလို့ရှိရင်တော့ဒီမှာ start date နဲ့ end date ပါရပါတော့session နဲ့ scenario ရနေပြီးတော့19ရက်နေ့13နိုင်အထိဒီမှာဆိုရင် start date နဲ့ end date တစ်ခါတည်းပါတယ်ပေါ့နော်ဒီမှာလည်းတစ်ခါတည်းပါပါတယ်အနီအောင်လေးနဲ့ခုနကဒီ event ကအခုလက်ရှိမှာစပြီးတော့ဒီတက်မှတ်ထားတဲ့အချိန်ပြည့်သွားပြီတက်မှတ်ထားတဲ့အချိန်ကျတော့ဝင်နေပြီဆိုတော့သူက happening now ပေါ့နော် happening now ဆိုပြီးတော့လို့ဒီလေးပုံနေပြီးတယ်ဆိုတော့ဒါလေးနဲ့ကိုရီးယားကြည့်လို့ရတယ်ပေါ့နော်ဒီမှာသူ okay ဒီ happening now မဟုတ်သေးဘူးဆိုရင်တော့ဒီပုံစံလေးပေါ့နော်18ရက်ကနေပြီးတော့19ရက်နေ့ထိဆိုပြီးတော့ဒီမှာပေါ်လာလိမ့်မယ်။ဒါလေးကခုန start date နဲ့ end date ပုံစံလေးပေါ့နော်။အဲ့ဒါပြီးသွားတဲ့အခါမှာဒီအောက်ဆုံးတစ်ခုပေါ့နော်။ဒီအလဲရတစ်ခု။အလဲရတစ်ခုကတော့ခုန recurring လုပ်တဲ့ဟာပါ။ recurring လုပ်တဲ့အခါမှာ तू ကဒီမှာ base မှာပေါ့နော်။ဒီမှာဒါလေးကိုမြင်တော့အယောင်လေးတစ်ခုနဲ့ထပ်ပြီးလုပ်ပြပေးမယ်။မြောင်နဲ့မဟုတ်ပဲနဲ့။အဲ့ဝါယောင်လေးနဲ့လုပ်ပြပေးမယ်နော်။အဝါယောင်လေးနဲ့ဒီမှာပေါ့နော်။ဒီ daily ဒီ fry ဆိုတာကတော့ friday ပေါ့เนาะတောက်ချာနေတိုင်းဖြစ်မှာဘယ်နေ့ကနေလဲဆိုရင်24ရက်နေ့ကနေပြီးတော့နောက်ထပ်တရက်ရှိသေးတယ်ပေါ့เนาะ24ရက်နေ့နဲ့နောက်ထပ်တရက်ရှိသေးတယ်ဘာဒါလေးကိုနောက်ထပ်တရက်ထပ်ပြီးတော့ friday ရှိသေးတယ်ပေါ့เนาะအဲ့တော့ဒီဟာက recurring event ဖြစ်ပါတယ်ဒီဒီဟာကဘယ်ရက်ကလေးဖြစ်မဲဆိုတာကိုကျမတို့ဒီ edit ထဲမှာကြည့်ကြည့်ရအောင်เนาะဒီဟာကဘယ်ရက်ကလေးလဲဆိုတော့2 date ဖြစ်တယ် 2 date 24ကနေပြီးတော့31ဒီဖြစ်ပါတယ်ဆိုတော့24ရက်နေ30 24ရက်ဒီဇင်ဘာကနေပြီးတော့31ရက်နေ့ဒီဇင်ဘာထိတောက်ကြနေ့တိုင်းဒီ event လေးရှိပါတယ်ဆိုတော့မနေ့ရောပေါ့နော်မနေ့ကတောက်ကြနေ့ဆိုတော့ sorry 18ရက်နေ့ကတောက်ကြနေ့ဖြစ်တဲ့အတွက်18ရက်နေ့ကပြီးသွားပြီပေါ့နော်ဆိုတော့ဒီနေ့နောက်ထပ်24ရက်နေ့နေ့ရက်နေ့မှာထပ်ပြီးတော့ happening now တစ်ခုထပ်ပြင်မယ်။အော်ဒီမှာပေါ့နော်။ဒီမှာတောက်ကြနေ့တစ်ခု Friday တစ်ခုပြီးရင် 31ပေါ့နော်။ဒီဇင်ဘာ31ကျရင်တစ်ခုဒီ event လေးကထပ်ပြီးတော့ happening ဆိုပြီးပေါ့မယ်။ဒီလိုမျိုးနေ့နဲ့ကိုကလုပ်လို့ရတယ်ပေါ့နော်။ event တစ်ခုတည်းဆိုလို့ရှိရင် event ဒီ team တစ်ခုတည်းပုံစံဘာမှမပြောင်းဘူးပေါ့နော်။ဒီအကြောင်းအရာကိုပဲဒီပုံစံကိုပဲလုပ်ချင်တယ်ဆိုလို့ရှိရင်ဒီလိုမျိုး recurring event နေနဲ့လုပ်လို့ရပါတယ်ဒီခေါင်းစဉ်ပေါ့နော်ဒီခေါင်းစဉ်နေပဲကိုကလုပ်ချင်တယ်ဆိုလို့ရှိရင်ဒ
อะไรกูเอาลุยอะไรสวัสดีลูกบางท่านนี่มีอะไรบ้างเนาะสัจมารู้ทะเลกับอีเวนยี่ปีดาบีอีเวนปีเอขามาสัจมารู้อาทิตย์อีเวนมาเจเนอเรปีดาบีบ้างนะเจเนอเรปีดาบีขามาคลาสคลาสมามาตัวคนนี้ชื่ออะไรนี่แม่มีโอชิเอแม่มีโอชิเอบ้างเนาะคลาสเนี่ย one of class ที่เราชื่อคลาสตาร์เราอยู่อยู่ด้านหน้าเลยบ้างเนาะอยู่ด้านหน้าเมื่อที่คอสกับเบคอสพิบาร์เองอันนี้มาที่อันนี้มาที่คอสมาบาริเต็มบาร์เมื่อสุดเลยค่ะโอ้ที่มาลาบิโอกว่าลูลูใหญ่ปะเนาะที่มาลาบิโอกว่าลูลูใหญ่มาลาบิโอกว่าที่คอสเนี่ยพัฒนาเดาลาบิเต็มลูใหญ่คอสเนี่ยพี่เลี้ยงเนี่ยคอสเนี่ยพี่เลี้ยงเนี่ยที่มาอีเวนต์ครีเอทีฟพี่มาวะเนาะที่มาโซลูชันว่าทูเอ็กซ์เพคบาร์กูกว่าก็อย่าอีเวนต์กันนี่พี่ว่าบาร์เรียนไหนเลยบาร์เรียนเล่นไหนเลยไอ้เราจะมาเราก็ออนไลน์วะเนาะออนไลน์เพจออนไลน์เพจออนไลน์เพจ create สุดยอดอะไรชิเม่เป็น requirement requirement มาไปดูเรื่องพิการละเม่โซจิมาเราดีนั่งเงินแค่นั่งเงินจ้าได้เราไม่รู้กูมีมาเงินไหมเราลุกไม่สมมีมาเงินได้ไหมสิยังมาดาวน์โหลดที่อัตเซนิกอัตราสังหารในการนี้เป็นหัวข้อไม่ใช่ h above 15ดามิโอบอกว่าดามิโอรู้กายมันกว่าเทลุยอะไรเทไรไม่สูงชินดีมาปอลาวาเลยดีมาว่าเรารู้กายมันมันยังมาพิการไหม h above 15พิการไหม so link กรุ๊ปเรื่องด่าเลยอะด่าจ้ากรุ๊ปเรื่อง link เราลุยอะไรวะเนาะ Facebook เนี่ย link เราลุยอะไรเป็นมา link กูรู้เลยไหมแต่มาเราได้พี่ด้อยสิ next นี่พี่ด้อยเข้ามาดูว่าที่คอร์สก็ที่วิดีโอร้องเนี่ยวะเนาะวิดีโอร้องเนี่ยตัวอินเตอร์แอคลุกลุยอะไรก็ยังเจ้าหน้าที่เนี่ยวะเนาะก็ยังเจ้าหน้าที่เนี่ยวิดีโอร้องขอลุยอะไรสายวิดีโอร้องร้องมาตัวบายลุยอะไรสอสกรีนเชียร์อะไรแฮนด์เรซิ่งเนี่ยพูดจีบเรียกร้องเนี่ยคลาสเชดตัวลุยอะไรพอดีสิบังอ่ะเราเนี่ยสังหายาวะเนาะเนี่ยสังหายาวที่ตัววิลุยอะไรดาวเมสเซนจ์ร้องวะเนาะดีมาเนี่ย externally เนี่ยลงมาละแล้วเช่นดีมาส่วนใหญ่ตัว class solution บาลีกว่าตามเนี่ยส่วน online event solution ตัวส่วนใหญ่เต็มมาส่วน register ส่วน pattern นี่มาเปล่าวะเนาะดีมาส่วนใหญ่เนาะที่ class ดีมาส่วนใหญ่ register ตัวเรียกไป so ไอ้ register ลงได้บีส่วนเนี่ยตัวที่ class เนี่ยปัจจัยว่า register ลงได้ส่วนใหญ่ไอ้หันเนี่ยตัดสายเนี่ยหายตู้สิวไม่ไหลไม่ไหลวะเนาะเป็นมา try run เนี่ยพอเลย so ดาวมุกexternal link ตะคูล่ะเอา external link ตะคูล่ะเอาอาดาล่ะวะเนาะอาดาล่ะเสร็จตัว register ไปปอไล่มั้ยสรุปได้พี่เนี่ยคําว่าอะไร class อะไร class คือคําว่า class name ก็เบี้ยนี่เบี้ยที่แหละเบี้ยนี่เบี้ยที่แหละวะเนาะclass name ก็တော့ page create นี่วะเนาะ page create นี่1 hour เลยอ่ะแล้วก็2 hour เลยอ่ะเรา description มาแล้วมาเทเอาวะเนาะเราเลยยามเองอีนอกแท้นอกแท้ class ตะคูถ้าลงเลยยาได้นอกกว่าจะแล้วมี video ID เลยชี้ไล่มาเนาะ ID 1 hour a class minimum in class นะคูชื่อมั้ยวะเนาะแล้วนี่เบนี่มาတော့เบนี่มาတော့ class ชื่อပါมั้ยဆိုတော့အဲ့မှာ register လုပ်ပြီးပြီကိုက register လုပ်ပြီးဆိုတော့ねဒီဟာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကိုကတက်ပါမယ်ဒီမြန်မာနဲ့ဒီမြန်မာဖြစ်ပြီး H above 15ဖြစ်ပါတယ်ဆိုတော့လည်းကိုကတက်မဲ့လူအနေနဲ့ပေါ့နော်လက်ခံမိသားလေးဖြစ်တယ်ဒါကြောင့်မလို့ဒီ class လေးရှိမယ်ရှိပြီးတာနဲ့ next log next log ပြီးတော့ event လေးကို publish လုပ်လိုက်တာနဲ့ဒါကိုယ့်ရဲ့ page မှာပေါ့နော်ဒီ event လေးပေါ်လာပါလိမ့်မယ်ဒီ event လေးကတော့ class event လေးပေါ့နော် class event လေးပါသူက class ကတခုထူးခြားတာပေါ့နော်ဒီ class လုပ်မယ်ဆိုလို့ရှိရင် class အနေနဲ့လုပ်မယ်ဆိုလို့ရှိရင်တခုထူးခြားပြီးတော့အဆင်ပြေစရာကပါလဲဆိုတော့တော့တခါတည်း messenger group ကိုဖွဲ့ပေးပြီးသားပါเนาะကြောက်ရောက်ကဒီမှာ register လာလုပ်လိုက်တယ်ဆိုလို့ရှိရင်ဒီမှာ register လာလုပ်လိုက်တယ်ဆိုလို့ရှိရင် okay ဒီမှာ register လာလုပ်လိုက်တယ်ဆိုလို့ရှိရင်ကျမတို့ဒီမှာပေါ်မှာပါเนาะဆိုတော့ဒီဟာကိုကျမတို့ register လုပ်လိုက်တိုင်းဒီ event လေးကိုပေါ့နော်ဒီ event လေးကို register လုပ်လိုက်တိုင်းကျွန်တော်ဒီ group ထဲဝင်သွားမယ်ပြီးလို့ရှိရင်ဒီ class နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့နော်
class เนี่ยปัจจัยอาจารย์อะไรเลยจังหวะรู้ที่อย่างไหมเบนี่เบนี่มาเรา class ชิบอ่ะมีสาวที่อย่างไหมสาวที่ class เองก็เชื่อจุดเดียวชาวบ้านเนาะเชื่อจุดเดียวชาวบ้านมีโซลูชันเห็นตัวที่ other link เนาะ other link โซลูชันเห็นคุณอะรู้เนี่ยเลยเต็มรู้ยากเลยจังหวะ other external link เนาะ external link เนี่ยเต็มโซลูชันเนี่ย external link มาจังหวะ zoom เนี่ยเต็มเลยส่วน zoom มาเนาะ zoom เนี่ยชาวบ้านทารุยาเลยแต่ว่าโซลูชันที่ Google Meet เนาะGoogle Meet เนี่ยเต็มเลยโซลูชันเลยไอ้คุณอะที่ external link มา Google Meet เนี่ยกว่าเต็มรู้ยากเลยถ้าว่าอาดาสูงอาดาสูงเนาะจังหวะรู้ดีมาที่อาดาสูงจังหวะ description มาที่ link ไปชาร์ปี้ยามาวะเนาะแล้วจังหวะรู้ดีมา edit ลงไปอ่ะที่ edit ลงไหม edit ลงไปอ่ะ external link ตะคุบเนาะ external link ตะคุบสูงดีมาที่ zoom link ตะคุบเนาะจังหวะรู้ zoom link ตะคุบโอ้เทียบยาวไหมอาจารย์ว่า zoom เนี่ยเทไลได้ป่ะเนาะเออดิ zoom เนี่ยเทไลได้ဆိုတော့ရှင်ဒီ join event นี้နှိပ်လိုက်တာเนี่ยကျမတို့ဒီ zoom ထဲကိုတက်ပြီးတော့ရောက်သွားပါလိမ့်မယ်အာ URL မဟုတ်တဲ့အတွက်ဒါဆိုရင်ဒီဟာကားတဲ့ URL မဟုတ်တဲ့အတွက်တော့မရပါဘူးတဲ့ဒီဒါဆိုကျမတို့တတိထားမှာကဒီမှာ URL တော့ဖြစ်ကောင်းပြီပေါ့နော်URL URL ဖြစ်ကြပါမယ် URL ဖြစ်မှအဆင်ပြေပါမယ်ပေါ့နော်ဒီမှာ other နေလို့ရတယ် other မှာကျွန်မတို့ဘယ်ထဲမှာထည့်လို့ရလဲဆိုရင်ဒီမှာ description မှာပေါ့နော်ဒီ description မှာကျွန်တော်ခုန zoom link ကိုထည့်ထားလို့ရပါတယ် zoom link လေးဒီ zoom link လေးကိုကျွန်တော်တို့ထည့်ထားလို့ရတယ်ဆိုတော့အနည်းနဲ့ save လုပ်လိုက်တယ်ဆိုလို့ရှိရင်တို့ဘက်ကနေပြီးတော့zoom link လေးဒါပေါ်လာမျိုးပေါ့နော်အဲ့တော့ update လုပ်လို့ရပါတယ်ဒီလိုနည်းနဲ့ကိုယ့်ရဲ့class တွေလေးကိုလုပ်လို့ရတယ် class အနည်းနဲ့လည်းလုပ်လို့ရရပေါ့နော်ဒီ online one of class အနည်းနဲ့လည်းလုပ်လို့ရလို့ course တစ်ခုအနည်းနဲ့လည်းလုပ်လို့ရတယ် course အနည်းနဲ့ဆိုရင်တော့သူကဒီကျမတို့3လ4လကြာမဲ့ course တစ်ခုဆိုရင်တော့ဒီလိုမျိုး online course အနည်းနဲ့လုပ်ပြီးတော့ဒီ class လေးတွေထည့်လို့ရှင်ပို့ပြီးတော့အဆင်ပြေရပါတော့အဲ့တော့ဒီမှာ zoom meeting တွေတခါရဲသွားထည့်လို့ရတယ်ယနေ့ဘယ်နေ့မှာဆိုပြီးတော့ထည့်လို့ရရပါတော့ဒီဘက်ကမြင်မယ်ဆိုလို့ရှင်သူက register လုပ်လိုက်တာနဲ့ပေါ်လာတယ်ဒါတော့ဒီတော့ကျွန်မဒီ account အစ်စ်တစ်ခုနဲ့ပါတော့ account တစ်ခုနဲ့ဒီဘက်ဒီ event လေးကိုကျွန်မ register လုပ်ပြပါမယ်ကျွန်မဒီမှာ account တစ်ခုနဲ့ဒါ registration လုပ်နေပါတော့register လုပ်မယ်လုပ်မဲ့ခါမှာကျမတို့ဒါကျမကတော့ခု mobile phone နဲ့ကျမ register လုပ်မှာပေါ့နော်လုပ်လာတဲ့အချိန်မှာဒီမှာတယောက်ဒီခုလက်ရှိဒီပုံမှာတယောက်တိုးလာပါလိမ့်မယ်ဒီ group ထဲမှာဒီခုဒီ conversation မှာပေါ့နော် conversation မှာတယောက်တိုးလာပါလိမ့်မယ်โอเคဒီမှာဆိုလို့ရှိရင်ကျမတို့ခုနတယောက်တိုးလာတာကိုတွေ့ရပါမယ်ဒီမှာstyring join the group ဆိုပြီးတော့တွေ့ပါလိမ့်မယ်အဲဒါကကျမဒီမှာ going နှိပ်လိုက်တာပေါ့နော် event ကို going နှိပ်ပြီးတော့ register လုပ်လိုက်တယ်အဲ register လုပ်လိုက်တဲ့ခါမှာကျမဒီ group ထဲကိုတက်ပြီးတော့ဝင်သွားရပါဘောနော်အဲဒီလိုနည်းနဲ့ event ကနေပြီးတော့လည်း event ကနေပြီးတော့လည်းကိုယ့်ရဲ့ online course တွေ online class တွေကိုလည်းဒါ event တစ်ခုအနေနဲ့sharing นี้ลงไปเลยได้สาริบายคอสติเต็มไปเลยได้ป่ะเนาะอะไรตะกูตัวอ่ะดี Facebook sorry Messenger group อ่ะตะคาได้ဖွဲ့ไปไล่ได้ဆိုတော့အတွက်အရန်ဟုတ်အဆင်ပြေရယ်ပေါ့เนาะဆိုကျွန်တော်ဒီမှာလက်ရှိကြည့်မယ်ဆိုရှင် member က2ယောက်တွေပါလိမ့်မယ်ကျွန်တော်ဒီမှာ member ပါဆိုရင် improve your english ဆိုရယ်တယောက်ကဲ styling ဆိုရယ်တယောက်ကဲဒီနှစ်ယောက်ကိုတွေ့ရမှာပါဆိုတော့ကျမတို့ဒီလိုနည်းနဲ့ဒါကိုယ့်ရဲ့ instructor ဒီမှာကိုတကယ်တမ်းဖွဲ့တဲ့ဒီ event create လုပ်တဲ့လူကိုယ်တိုင်ကလည်း page ကိုယ်တိုင်ကလည်းဒီဟာကိုသိရမှာဖြစ်တဲ့အတွက်ကိုယ်တိုင်အဲ့ admin တွေကလည်းဒီ instructor နေနဲ့ပေါ့နော်ဒီဘက်ကိုယ့်ရဲ့တင်နန်းသားတွေဘက်ကမေးချင်တာတွေပါတယ်ရှိလို့ရှင်လည်းဒီ group ထဲမှာမေးပြီး interactive လုပ်လို့ရတယ်ဒါကြောင့်မလို့အရင်အဆင်ပြေရယ်ပေါ့နော်ဒါလေးကတော့ဒီ course ပေါ့နော်course ဒီ one of one class ကတော့ဒီ course ကတော့သူက class တွေထပ်ပြီးတော့ထည့်လို့ရတယ် one of one class เนี่ยဘာကွာလဲကျမတို့တစ်ချက်ကြည့်ကြည့်အောင် online class
one of my set up a single class that people can attend on a specific date and time ตุกาจารอดี cost ก็ class ที่อันตรายเทลุยาเลยคุณอะ date ดีวะเนาะ date ตัวเนี่ยที่ cost อจีจีมาวะเนาะ event อจีมามา event อันตรีซาลีตัว create ลุยาเลยဒီဘက်ဒီ one of class မှာကြတော့မဟုတ်ဘူးတော့ဘယ်နေ့ဘယ်နေ့ဘယ်နေ့ကနေပြီးတော့ဘယ်နေ့ထိတော့ဒီ event ဖြစ်နေမယ်တော့ဘယ်နေ့ကနေဘယ်နေ့ထိတော့တက်ကပါမယ်ဆိုတော့ကိုဟိုလုပ်လို့ရတယ်ပေါ့เนาะဆိုတော့ဒီမှာဆိုရင်တော့ privacy လဲ one of class ကကြတော့ privacy လဲရတယ် group လဲရတယ်ဒါမှလို့ရှိရင် public လဲရတယ်ပေါ့เนาะဒီဟာမြင်ရတယ်ဆိုတော့ကျမတို့ဒီအဝါအနေနဲ့ဟိုကိုကကူက class တခုကိုပေါ့နော် class တခုကိုတင်မယ်ဆိုလို့ရှိရင်တော့ဒီမှာကွာလုပ်လို့ရတယ် course ဆိုလဲထွန်းနေလောက်ကောင်းမလို့နော် private public friends group ဒါလေးခုနကြံခဲ့လို့ပေါ့နော်ဒါလေး setting လေးကွာပြင်လို့ရတယ်ဆိုတော့ဒီ invite လုပ်တဲ့လူဒီ link ကိုရတဲ့လူပေါ့နော်ဒီ link ကိုရတဲ့လူပဲဒါကဟိုဖြစ်လို့ရမှာပေါ့နော်ဆိုတော့အရန်ကိုအဆင်ပြေရယ်ကျမဒီမှာဒီမှာဆိုလို့ရှိရင်လဲ public သူကဒီဟိုဟာလုပ်ပြီးသွားပြီပေါ့နော်ဒီevent ကိုလုပ်ပြီးသွားရဆိုရင်တော့မရတော့ဘူးပေါ့နော် event လုပ်ပြီးသွားရဆိုရင်တော့ public ဖြစ်သွားရတဲ့တော့မရတော့ဘူးကျွန်တော်မလုပ်ခင်တည်းကဒါလေးကို private အနေနဲ့ထားထားလို့ရရပေါ့နော်ဆိုတော့ဒါလေးခုန course လေးကို private အနေနဲ့ကျွန်တော် private အနေနဲ့ထားလို့ရတယ် okay private အနေနဲ့ထားလို့ရတယ်ဆိုတော့ဒီမှာဆိုလို့ရှိရင် private အနေနဲ့cost name to be ดาคุณอ่ะหลุมประมาณမျိုးป่ะเนาะคุณอ่ะประมาณမျိုးจมารู้ลงได้ so needs cover put ได้ want to expect yeah requirement next คุณอ่ะหลุมမျိုးที่ other link เนี่ยเลยได้ other link next in class date แท้เลยได้คุณอ่ะไดลงได้ป่ะเนาะบากว่าเลยสรว่าဒီဘက်က class date ထပ်ပြီးတော့အချိန်နေထပ်ပြီးထည့်လို့မရတာねမရတာねဒါလေးပဲกวางတာป่ะเนาะအချိန်เนี่ยป่ะเนาะအချိန်เนี่ย class เนี่ยအချိန်ကြီးအများကြီးပေါင်းထည့်လို့ရတဲ့ class နဲ့ဒါလေးခေါ်သွားတာပေါ့နော်ဒါကမှ study and date event လို့ပါပဲ study and date privacy မှာ private ဆိုတော့ဒီမှာနာမည်လေးထည့်မယ် id next upload folder ကာဗူရောကာဗူမှာကြိုက်တာထည့်လို့ရပါတော့ဒီထဲမှာတခုဒါလေးဒါလေးထည့်လိုက်မယ် matrix expert ဘာလို့ဘာရမှာလဲ requirement ဘာလို့ရလဲဒါလေးကိုထည့်လို့ရတယ်အဲ့တော့ဒီမှာ other link ထည့်လို့ရတယ်ဒါမှမဟုတ်ဒီ present live broadcast live broadcast လဲကိုက live လုပ်လို့ရရပေါ့เนาะဒီ event မှာလဲ live လုပ်လို့ရတယ် join next join live skip page back and next create event ဒါဆိုရှင်ခုန event လေးတစ်ခုပေါ်လာမှာပေါ့เนาะဒီ event လေးပေါ်လာမယ်ဆိုရှင်တော့နောက်ထပ် messenger group တစ်ခုသူကတခါတည်းဒီ class နဲ့ပတ်သက်ပြီး messenger group တခါတည်းဖန်တီးပေးရယ်ဆိုတော့ကျမတို့မှာ pop up ဖြစ်လာပြီပေါ့เนาะ pop up တခါတည်းပေါ်လာပြီဒီမှာပေါ့เนาะ pop up တခါတည်းပေါ်လာပြီဆိုတော့ဒါလေးကတော်တော်လေးအဆင်ပြေပေါ့เนาะအဲ့တော့ကိုကဒီဟာလေးကိုဒီ invite လုပ်လို့ရရယ်ပေါ့เนาะဒီ invite ကခုနလိုမျိုး public ကကြတော့ဒီမှာ share လို့ရတယ်okay ဒီမှာဒီ link လေးနဲ့ကိုက share လို့ရတယ်ပေါ့เนาะအဲ့တော့ဒီမှာလဲကျွန်မအခု register လုပ်ပြီးထွက် join လာပါမယ်ဒီ icon ဒီမှာထပ်ပြီးတော့ကျွန်မတို့ခုနလိုမျိုးဝင်လာမယ်ပေါ့เนาะဒီ group မှာထပ်ပြီးတော့ဝင်လာတာကိုတွေ့ရပါမယ်ဆိုတော့ဒီ group လေးမှာတစ်ချက်ကြည့်ပေးထားပါဘောเนาะအပြောင်းလဲလေးဒီကျွန်မတို့ဒီမှာပေါ့เนาะဒီမှာကျွန်မတို့သူကဒီခုန link လေးပေါ့เนาะဒီ link လေးဒီ link လေးကကိုပေးလိုက်ပြီးတော့ဒီကိုကနေပြီးတော့ဒီ private ဖြစ်တဲ့အတွက်ကိုကနေသွားပြီးတော့ invite လုပ်မှဒီ link ကိုမြင်ရမှာပေါ့နော်။နောက်မှဒီ link မှာကိုကတက်ပေးလိုက်တယ်ဆိုလို့ရှိရင်အဲ့ထဲကိုဝင်လို့ရမှာမဟုတ်ဘူး။ဘယ်လိုပုံလဲဆိုတော့ this event is not available ဆိုပြီးတော့ပေါ်လိုက်မယ်ဆိုတော့တခြားပေါ့ invite လုပ်ပြီးလို့လုပ်တယ်။ invite မှာဒီမှာဒီ friend တွေပေါ့နော်။ကိုရဲ့ friend တွေလည်းရတယ်။ဒါမှမဟုတ်ဒီ int event ပေါ့နော်။ int ကိုလုပ်ခဲ့တဲ့ event နေကိုလုပ်ခဲ့တဲ့ event နေမှာလည်းရတယ်ဆိုတော့ဒီမှာကဒီမှာ event နေမှာ event တူတက်ခဲ့ event နေဒါမှမဟုတ်ရှင် group တွေပေါ့နော်ဒါမှမဟုတ်ရှင်ဒီ group တွေပေါ့ကိုဝင်ထားတဲ့ group တွေကနေပြီးတော့လေသွားပြီးတော့ကိုဖိတ်လို့ရတယ်ကိုဝင်ထားတဲ့ group တွေကနေပြီးတော့လေ
พลุยาเอเราก็เว้นอะไรกรุยานี่แหละลาบิโอพลุยาเอวะเนาะส่วนจุลนี้เนี่ยว่าพลุยาเอก็กว่าดีเอสไอดีเอสวิกฤตสุดเลยมามากูสละออนในบิโอสละออในไลเดอร์โซลูชันที่มากงลุบอลามะแอดอสเซอเอมิเดชันโซลูชันกูซีโอทรายมูวะเนาะทรายมูเอมิเดชันยาลามะดีลิงก์ลิงก์ดีลิงก์ลิงก์ยาโรดาจมารุဒီ invite လုပ်ပြီးပြီသူကလည်းဒီဟာကို register လုပ်ပြီးပြီ join ပြီးပြီဆိုတော့မှဒီ link လေးနဲ့သူအလွယ်တကူ share လို့ရအောင်သူ share ပြလို့ရရယ်ပေါ့နော်ကျွန်တော်ဒီမှာကျွန်မဒီဟာမှာ invite လုပ်လိုက်ပါမယ် starring ဆိုရဲ့ account ကို invite လုပ်လိုက်ပါမယ် so invite လုပ်လိုက်ပြီ invite လုပ်လိုက်လို့ရှိရင်ကျွန်မစီမှာပေါ်လာပါလိမ့်မယ်ကျွန်မ starring ဆိုရဲ့ account မှာ invite လုပ်ပြီးတော့ဒါလေးကို join ပြပါမယ်ခုနဟာလေးဆိုတော့ဒီမှာကျမ event လေးတခုတွေ့ပြီတကယ်ဆိုအဲ့ event လေးကိုကျမ register အခုလုပ်လိုက်ပြီအကြံလိုက်ပြီဆိုလို့ရှိရင်ကျမဒီမှာ starring join the group ဆိုပြီးတော့ပေါ်လာပါလိမ့်မယ်ဒါဆိုလို့ရှိရင်ကျမတို့ဒီ class လေးကိုပေါ့နော် class လေးကိုဘယ်လိုမျိုးလုပ်နိုင်လဲဆိုတော့ကိုကျမတို့ဒါချိလို့ရပါပြီဒီ private ဆိုတာဖြစ်တဲ့private ဖြစ်တဲ့အတွက် private ဖြစ်တဲ့အတွက်ကျမတို့ဒါလေးကိုကျမတို့လုပ်လို့ရရပေါ့နော်ဆိုတော့ဒီမှာကျမတို့ခုန live လုပ်ထားတာဖြစ်တဲ့အတွက် Facebook live ပေါ့နော် Facebook live ကိုကျမတို့ဒီ link ကနေတစ်ဆင့်ကျမတို့ join လို့ရတယ်ဆိုတော့ဒါလေးအရန်ကိုအဆင်ပြေရပေါ့နော်ဒီ class တွေကိုက privately လုပ်ချင်တဲ့အခါမှာဆိုလို့ရှိရင်အရန်ကိုအဆင်ပြေစေရဲ့event လေးပါရိုးရိုးဒါကတော့ခုနဒီအရှင်းမပြခဲ့တာကတော့ရိုးရိုး event 3မျိုးဒါကတော့ဒီ online class day course တွေပေါ့နော် class event ပုံစံ2မျိုးဖြစ်ပါတယ်အခုကတော့ဒါ event လေးကိုလုပ်ပြီးသားတဲ့အခါနောက်တစ်ခုကျမတို့ဘယ်လိုတောင်းလဲဆိုလို့ရှိရင်ဒီ photo post တွေတင်တာ photo တင်တာ video တွေတင်တာတွေကိုကျမပြပေးပါမယ်ဒီကျမတို့ photo တွေဖိုတိုတင်တာရေမတော့ခင်မှာရေ review လေးတောင်းမယ်ပေါ့နော် review ကကျမတို့ဒီမှာဆိုလို့ရှိရင်ဒါဒီ review ပေးရတဲ့လူတွေရှိလို့ရှိရင်ဒီမှာပေါ်လာမှာပဲပေါ်လာပါလိမ့်မယ်အဲ review ပေးရတဲ့လူတွေကိုကဒီ feedback လေးပေါ့နော်ဒီ review ပေးတဲ့အတွက်အာဒီကျေးဇူးတင်ပါတယ်လို့ဘာလို့ပေါ့နော်ဒါမျိုးလေးကိုကအာသူတို့ရဲ့ experience သူတို့ရဲ့ review ပေါ်မှာကို feedback ပြန်ပြီးပေးလို့ရရပေါ့နော်ဆိုတော့ခုနမောမှာကျမတို့ဖိုတိုဖိုတိုမှာဆိုလို့ရှိရင်ကျမတို့မှာဒီခုတင်ထားတဲ့ cover photo profile picture နဲ့နောက် event လေးတစ်ခုရှိနေရပါတော့။ Okay ။ဒီအားလေးအရင်မပြောခင်မှာကျမကအရင် post တင်တာလေးအရင်ပြပြမယ်ပါတော့။အဲ့တော့ဒီမှာခုနကျမတို့ event တွေလည်း create တက်ပြီး group တွေလည်းတည်ပြီးဒီ profile picture တွေလည်းပြောင်းပစ်တက်ပြီးဆိုလို့ရှိရင်ဒီ post ကို create လုပ်မယ်ဆိုတော့ဒီမှာ create a post create a post ဆိုတဲ့ button လေးရှိတယ်။အဲ့ဒီ button လေးမှာလာပြီးတော့အာကိုက create လုပ်လို့ရတယ်။ So create group အဲ့တော့ create group မှာကိုစာသားကြီးပဲ create လုပ်လို့ရတယ်ပေါ့နော်။ဒါတော့ဒါ profile Facebook ကိုတုံးနေကြလူ social media Facebook media social media ကိုတုံးနေကြလူတော်တော်များများရှိတဲ့အတွက်အများလွယ်တယ်ပေါ့နော်။ဆိုတော့ဒီမှာစာလေးနဲ့ကျွန်မရေးပြပါမယ်။ ID ပေါ့နော်။ ID နဲ့ပတ်သက်တာဆိုတော့ ID အဲ့ဒီကျမတင်လိုက်မယ်။သူကဒီမှာ schedule လေးလုပ်လို့ရတယ်ဗျာ။ schedule ကိုဘာလုပ်လို့ရလဲဆိုရင် business ဆိုတဲ့မှာလာပြီးတော့လုပ်လို့ရပါတယ်တဲ့။ဒီတော့ business ဆိုတဲ့မှာလာပြီးတော့လုပ်လို့ရတယ်။ဆို business ဆိုဆိုတဲ့ဒီအပြာရောင်လေးပေါ့နော်။အပြာရောင်လေးကိုနှိပ်လိုက်လို့ရှိရင် business ဆိုတဲ့ရောက်သွားမယ်။ပြီးအဲ့မှာ schedule လုပ်လို့ရတယ်ပေါ့နော်။ဒါကျမကတော့ဒီမှာတခါတည်းတန်းတင်လိုက်မယ်။ဆိုတော့ဒါကစာလေးနဲ့ပေါ့နော်။စာလေးနဲ့ကျမမလိုချင်ဘူးဆိုလို့ရှိရင်စာလေးနဲ့ကျမမလိုချင်ဘူး။အဲ့တော့ဆာဆာနဲ့မလိုခြင်းရိုးရိုးပဲလိုခြင်းတယ်ဆို IET IET CHARITY IET charity ဒါပဲတင်ခြင်းလဲဆိုရင်ဒါလေးနဲ့တင်လို့ရတယ်အမ်ပြီးရင်ကဖိုင်ပဲတင်တော့မတင်ခြင်းဘူးပေါ့နော်ဟိုနဲ့ဖိုတိုလေးပါတင်ခြင်းတယ်ဆိုဖိုတိုလေးထည့်မယ်ဒီအဆက်လေး40ပေါ့နော်မောဆိုတဲ့မှာဖိုတိုထည့်လို့ရတယ်အဲ့ဖိုတိုမှာမှ तू ကဒီချိတ်လို့ရတယ်ပေါ့နော်ဘာချိတ်လို့ရလဲဆိုတော့ဒီလေးကိုချိတ်လို့ရတယ်
ยังเนี่ยเจอกับ Facebook ผู้บ่าวลูกใหญ่วะเนาะ Page มาผู้บ่าวลูกใหญ่ทำให้ที่เราไปเราในสเตจมาเนาะที่ผู้สุดเลยฟีเจอร์มาป่าเรา Facebook Group มาเว้ยที่ฟีเจอร์นี้ป่าเราเลยวะเนาะแต่จังหวะนี้มาพูดถึงมา Get Message มาใครเทลูกใหญ่ทั้งหมด Get Message มาหาผู้ตัว WhatsApp รู้จักเนี่ยสิเลย WhatsApp เทลูกใหญ่ so WhatsApp number นี้เทปีอาร์วะเนาะ WhatsApp number นี้เทปีอาร์so get call ဆိုရင်လည်းဖုန်းနံပါတ်လေးထည့်လို့ရတယ်အဲ့တော့အဲ့ပုံလေးရဲ့အောက်မှာပေါ့နော်ပုံလေးရဲ့အောက်မှာ call ဆိုတဲ့ button လေးပေါ်နေမှာဒီမှာဆိုလို့ရှိရင်ကျွန်မကဒီမှာ message ဆိုတဲ့ဟာလေးနဲ့တွဲပြီးတော့ button လေးနဲ့တွဲပေးထားတဲ့အတွက် send message ဆိုတာပေါ်တာပေါ့နော်အဲ့တော့ပုံလေးတစ်ခုကျွန်မတင်လိုက်ပါမယ်အဲ့တော့ကျွန်မဒီပုံလေးပေါ့နော်အဲ့ဒီပုံလေးကိုတင်လိုက်မယ် so id ဒီမှာ charity ပေါ့နော် id charity ဒီပုံလေးနဲ့ဒီအောက်မှာ message လေးနဲ့ပါတယ်အဲ့ message လေးကိုမလိုချင်လည်းဖြတ်လို့ရတယ်။အဲ WhatsApp ထည့်ချင်တယ်ဆိုလို့ရှိရင်လည်းမဖုန်းနံပါတ်ပေါ့နော်။ထည့်ချင်တယ်ဆိုရင်လည်းဒီဖုန်းနံပါတ်ထည့်လို့ရတယ်ပေါ့နော်။ဒီ119ပေါ့ထား။အဆင်ပြေအောင်ဒါလေးထည့်ပေးလိုက်ပါအော်။ Okay ။ဒီတော့ example ဖုန်းနံပါတ်လေးထည့်ပေးလိုက်မယ်နော်။ Okay let's continue. And သူကဒီမှာ media ကဒီမှာဒီနေရောင်လေးကသူဒီဓာတ်ပုံကို upload လုပ်လို့မပြီးသေးဘူးပေါ့နော်။ဒီFacebook ပေါ်အဲ့တော့ upload လုပ်လို့မပြီးသေးတဲ့အတွက်ဒါလေးကပေါ်နေပါဘာ Okay ဒီမှာ post red button လေးပေါ်လာပြီဆိုရင်တော့အပြောင်းလေးဖြစ်လာပြီဆိုရင်တော့ဒီ post ကိုတင်လို့ရပါပြီ Okay ဒီမှာတော့ခုန create လုပ်လိုက်တယ်ပေါ့နော် event ကြီး create လုပ်လိုက်တဲ့အခါမှာသူက page မှာလည်းတစ်ခါတည်းပေါ်လာရပေါ့နော်အဲ့တော့ကျမတို့ဒီမှာ page ကနေပေါ်လာတယ်ဆိုတော့အဲ့ page ကနေလည်းဒီ event ကြီးကိုကသိရတယ်ပေါ့เนาะဒီကို page ကိုကြည့်နေတဲ့လူတွေကကို event creator ကိုလည်းသိရတယ်ဆိုတော့အဲ့မှာသူတို့ဝင်ပြီးကြည့်လို့ရရပါเนาะအဲ့ဒီခါတည်းသူကဒီ page မှာ email လုပ်လိုက်တာနဲ့တန်းပေါ်လာတဲ့ပုံစံမျိုးလေးပေါ့เนาะပြီးရင်နောက်ထပ်ဒီခုနကျွန်မပြပေးမယ့်ဟာကတော့ခုန posting တဲ့အခါဘယ်လိုမျိုးလေးမြင်ရမလဲဆိုတဲ့ဟာလေးပေါ့เนาะအဲ့ဟာလေးပြပေးမယ် Okay Okay ကျွန်မတို့ဒီမှာဆိုလို့ရှိရင်ကျမဒီမှာဆိုရင်တော့ဒီမှာ send message ဒီမှာကကျမခုန send message နဲ့လုပ်လိုက်တာပေါ့နော် send message နဲ့လုပ်လိုက်တဲ့ဆိုတော့အာ message လေးပေါ်လာပြီအဲ့တော့ကျမ send message လေးနှိပ်လိုက်ပြီဆိုတာနဲ့ကျမဒီမှာဒါကဒီကျမက attention page နေလို့များဖြစ်တဲ့အတွက် send message code ကိုပြန်ပို့လို့မရဘူးပေါ့နော်ကိုကဲတရားရောက်အာဒီ page ကိုကြည့်နေရလို့ဆိုတော့ဒီ send message ဆိုတဲ့ button လေးကိုနှိပ်လိုက်ပြီဆိုတာနဲ့ကျမတို့ဒါလေးကိုပို့လို့ရပြီအဲ့တော့ခုနက website လေးပေါ့နော် website ပုံစံလေးဒီဖုန်းနံပါတ်ပုံစံလေးဆိုရင်တော့ဘယ်လိုပုံလဲကျွန်တော်ကြည့်ကြည့်အောင် Okay ကျွန်တော်ဒီမှာဆိုရင်ခုနဖုန်းနဲ့ပေါ့နော်ဖုန်းနံပါတ်လေးကျွန်တော်ထည့်လိုက်တဲ့အခါဘယ်လိုမျိုးလေးပေါ်လာမလဲဆိုတော့ဒီခုန send message နာမှာ call နောက်လို့ကျွန်တော်ပေါ်လာပါတယ်အဲ့တော့ send message ဆိုလို့ရှိရင် send message လေးပေါ်လာမျိုးပေါ့နော်ကျွန်တော်ဒီမှာဒီအောက်မှာဒီမှာဒါဆိုလို့ရှိရင်ဒါ send message နဲ့ send message button လေးထည့်ထားတာပေါ့เนาะအဲ့တော့ကိုယ့်ရဲ့ photo ကိုယ့်ရဲ့ပုံမှာဒီလိုမျိုး button လေးတွေထည့်ပြီးတော့လဲအမ်ဒီပို့ပြီးတော့ engage ပေါ့เนาะ interact engage ဖြစ်အောင်လဲလုပ်လို့ရတယ်ဆိုတော့ဒီ create your post မှာဒီမှာလာထည့်လို့ရတယ်ပေါ့เนาะတော်တခုပဲထည့်လို့ရတယ် get message ဆိုရင် get message ထည့်လို့ရတယ် get message မလိုချင်ဘူးပေါ့เนาะ get call လို့ရတယ်ဆိုရင် get call ထည့်လို့ရတယ်တဖုန်းနံပါတ်ထည့်ပေးရတယ် checking ဆိုလို့ရှိရင်သူကဘယ်နှောင်းမှာ checking လုပ်နေပါတယ်ဆိုပြီးတော့ထည့်ပေးလို့ရရပေါ့နော်ဒါကတော့ post ကို create လုပ်တာပေါ့သူ post ကို create လုပ်တဲ့ဆွဲအတွက်ကျမတို့ဒီမှာဆိုလို့ရှိရင်သူ event နေမှာသူထည့်လို့မရပေါ့နော် public ပဲရှိရင်သူ event ရွေးချယ်လို့မရဘူးဒါပေမဲ့ post ကိုရိုးရိုးပဲတင်ရိုးရိုးပဲတင်လို့ရတယ်ဆိုတော့ကျမဒီမှာတင်လိုက်တဲ့အခါမှာဒီ event ထဲလည်းမရောက်တော့ဘူးပေါ့နော်ဆိုတော့ဒီ chrome page တစ်ခုအနေနဲ့ဒီကိုက systematic ဖြစ်တဲ့စနစ်ကျတဲ့ page တစ်ခုဖြစ်ချင်တယ်ဆိုလို့ရှိရင် event လေးတွေပေါ့နော်သူရဲ့သက်ဆိုင်ဟာ category like event လေးတွေခွဲထားပြီးတော့အဲ့ဒီ event ထဲမှာစနစ်တကျတင်တာပေါ့နော်ဒါမျိုးဆိုလို့ရှိရင်ကို page ကိုလာကြည့်ရတဲ့လူကလည်းဒီ bell event မှာဆိုလို့ရှိရင် bell ပုံတွေကိုရှိတယ် bell အကြောင်းအရာတွေနဲ့သက်ဆိုင်နေရရှိတယ် bell event မှာဆိုရင်တော့ဘယ် event တွေပွဲတွေနဲ့သက်ဆိုင်တာတွေရှိတယ်။ဒါမျိုးကိုသူကအလွယ်တကူသွားပြီးလည်းကြည့်လို့ရတယ်။ဒီ page ကလည်းပိုပြီး systematic ဖြစ်တယ်။ပိုပြီး professional channel လို့လည်းဒါမြင်ရတယ်။ဒါကြောင့်မို့လို့ဒီ event တွေ
แค่มาวันนั้นตั้งสายยาเอเวนิคเวต้าคเวต้าผู้ยัยตั้งสายยาคาตาเกรย์ไลเอเวนิคเวต้าผู้ยัยนี่ตั้งสายยาคเวต้าเดเอเวนิเทโกสันนิษฐานผู้ยัยดาลียาเยจีเอน้ำมูลน่ากาโพสเจนน่ากายูยูเวเจนุยาสเวเดครีโพสมาตัวบีเจนุมียาอูจอมโมมาโฟโต้มาตัวบีเจนยาเอวันนั้นโฟโต้มาจังหวะดาลียาเราครีเอลุทายฮาบุโอเคครีเอเวนิชเนสโรชินเนครีเอเวนนั่นเองก็นั่นน่าจะยิ่งชัดเองคือว่าเราID วะเนาะ ID ID นี่พี่จะพี่ได้ ID แล้วก็ว่าที่มาอัปโหลดคาลิเล่เราเลยอ่ะดาวน์โหลดชิ้นเนี้ยโพสต์ลงไปออกมาพิมพ์ที่เลยอ่ะไอ้เราโพสต์ลงไปเนาะแต่ถ้าชีบิดาวะถ้าชีบิดาฮะแล้วจะมาเรียนมาสูตรชิ้น ID สูตรเนี้ยหาดีชิ้นเลยไหมแล้วจะมาเรียนที่เอเวนเอลเทมเป็นสิ Add photo or video upload photo or video ไอ้ที่มาจะมาก็ไปปรุงลิ้กูเทมเลยส่วนนี้เฮ็ดที่ปงลีบ่เนาะจ้าที่ปงลีเอาเทบ่แม่อะตัวเนเน่รอที่มาส่งอ่ะเลยบ่เนาะไลน์ VPN เจ้าเนาะก็ออนไลน์เต็มกันตัวส่งอ่ะเลยสรุปมาเดี๋ยวนี้ชิมั้ยไอ้เรากูว่าดิมา description มาสารียัดให้รู้ยะเลยนี่พี่ลับตะคู่ตริถามาก็ปงตะคู่เลยส่วนเนาะที่ description มาแท้รู้สิ description มาสาแท้ได้รู้สิโพสต์เจนไลท์เดอะคามาตัวตะคาเนดิดิสคริปชั่นเนคายแจมปอลาไปเยวะเนาะโอเคอันยายเทวะเนาะคั่วเราตะคุอะยินเต็นไลท์เมดิปုံนี้โตเต็นပြီးတော့ရှင်းပြပေးမယ်ပုံအခုနှစ်ခုတင်မယ်ဗောနော်ပုံနှစ်ပုံတင်မယ်ဒီမှာဒီပုံနှစ်ပုံတင်မယ်ဆိုလို့ရှိရင်ဒီပုံမှာဒီကဒီဥမာဒီမှာဆိုရင်ဒီမှာ range ဒါကတော့ movie เนาะအဲဒီလိုစာမျိုးကို description ထည့်လိုက်ပေးမယ်လို့တကယ်တမ်းတင်လိုက်တဲ့အခါမှာ main content ပေါ့နော်ဒီပုံကြီးရဲ့အပေါ်ဆုံးမှာပါတယ် main content ပေါ်မလာဘူးဒီ event နေ event ပုံစံမျိုးပေါ့နော်ပုံတွေပဲပေါ်လာတတ်တယ်အဲ့တော့ကိုကနှစ်မျိုးပေါ့နော်ဓာတ်ပုံကိုဓာတ်ပုံထပ်ပို့ပြီးတော့တင်မယ်ဆိုလို့ရှိရင်ဒီကိုယ့်ရဲ့ main content ကိုတသက်သွားပြီးတော့ edit လုပ်ပေးရတယ်။အဲဒါလေးကိုကျွန်မရှင်းပြပေးမယ်နော်။ဒီတော့ဆိုရင်ကျွန်တော်တို့ဒီခုနနှစ်ပုံတင်တဲ့ဟာကကျွန်တော်တို့ဒီလိုပုံစံလေးပေါ်လာတယ်။ So main content မရှိဘူးဗောနော်။ဓာတ်ပုံနှစ်ပုံပဲပေါ်လာတယ်။ Evan ကတော့ဒီမှာ ID ရဲ့ကိုထည့်ရဗောနော်။ Evan ကတော့ ID ရဲ့ရောက်တယ်ဟုတ်ပြီဒီမှာကျတော့ तू က main content မရှိဘူးတက်ပုံတော့ပုံပဲပေါ်လာရယ်ပေါ့နော်စာရီတော့ဆိုဘယ်ရောက်သွားလဲစာရီကဘယ်မှမရောက်ပါဘူးဒီပုံလေးရဲ့ဒီ caption လေးဖြစ်သွားတာပါပုံလေးတွေက caption ဖြစ်သွားတာပေါ့နော်အဲတပုံနဲ့ကျတော့ကျမတို့ဒီလိုမြင်ရမယ်တပုံနဲ့ဆိုရင်တော့ကျမတို့ဒီမှာ Evan က ID ပြီးရင်ပုံရဲ့အပေါ်မှာ description ဖြစ်တဲ့အတွက်ပုံရဲ့ caption ဖြစ်တဲ့အတွက်တပုံနဲ့ဆိုရတဲ့ main contentမနော် main caption လိုမျိုးဖြစ်သွားပါတယ်အဲ့တော့ဒါလေးကိုတစ်ချက်သတိထားပြရပါမယ်ဒီမှာဆိုရင်ကျမတို့လုပ်ပြီးဆိုရင်တော့ဒီမှာ edit post နဲ့ဒါပြီးတော့ edit လုပ်ရပါတယ်ဆိုတော့ဒီမှာလေးလုပ်လိုက်မယ်ဆိုရင်ဒီပုံနှစ်ပုံလုံးရဲ့ဒီပုံနှစ်ပုံလုံးရဲ့ main caption က love ဖြစ်တယ်ပြီးတော့တပုံချင်းစီကတရား caption လေးရှိမယ်ပေါ့နော်ဒါကြီးကတော့ဒီပုံလေးတွေကို Evan နဲ့စနစ်တကျတင်ပြီးပါဆိုတော့ဒီ organization မှာလည်း organization အမျိုးမျိုးဆိုတော့ event အမျိုးမျိုးရှိမှာပေါ့နော်ဆိုတော့ကိုလုံးမဲ့ organization ကိုလုံးမဲ့ business နဲ့ပတ်သက်ပြီးတော့သက်ဆိုင်ရာ event လေးတွေမှာကျင်းပအတွက်ဒါလေးဒီသတိထားပြဖို့အတွက်အရေးကြီးပါတယ်ဆိုတော့ဒီဟာလေးပြီးသွားတဲ့အခါမှာ video လေးခဏကြော်ပေးမယ်နော် about ကတော့ဒီကိုယ့်ရဲ့ page နဲ့ပတ်သက်ပြီးတော့ info အနည်းငယ်ပေါ့နော်အဲ့ဒါကိုလေ तू ကဒီ setting မှာလဲ info သွားချိန်လို့ရတယ်ဆိုတော့ setting ရောက်တော့မှဒါလေးကိုအသေးစိတ်ဒီ info မှာပါတဲ့ဟာလေးပြပြမယ်ဆိုတော့ဒါလေးကတော့နည်းနည်းတလူပဲရှင်းပြလိုက်မယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်လူတယောက်က like ထားရဲဆိုတော့ one person like it one person follow it ပြီးရင်ဒီမှာ educational website ထည့်လို့ရတယ်ပေါ့နော်ဒီမှာ website ထည့်လို့ရတယ် website က youtube လောက်ကောင်တခြားကိုယ့်ရဲ့ website တော့လောက်ကောင်ဒါမျိုးလေးထည့်လို့ရတယ်ပြီးရင် location ထည့်လို့ရတယ်ပြန် hour ထည့်လို့ရတယ်။ပြန် pay price range price range ကကိုကဘယ်လောက်လဲဒေါ်လာဘယ်လောက်ဒေါ်လာနဲ့လားဒါမှမဟုတ်ဒီဈေးကြီးရလားဈေးပေါ်စီရလားဈေးတန်တန်ဖြစ်စီရလားအဲ့ price range ကိုကိုကထည့်လို့ရတယ်။အဲ့တော့ခုနဒီမှာ page info ဆိုလေးပေါ့နော် page info ဆိုတာလေးအဲ့တော့ဒီမှာသွားပြီးတော့ဒီဟာလေးကိုသွားပြီးတော့လေးအဆုံးပြင်လို့ရတယ်။
สรุปจะมาที่มาเราเปลี่ยนเปล่าหรอวะนะที่มาทารีเปลี่ยนรูยาจังเปลี่ยนไปไหมอันนี้ฉันก็แบบมาสิที่เว็บไซต์ทัชเทลียร์เลยพวกนั้นมาทัชเทลียร์เลยอีเมลทัชเทลียร์เลยมาสิทัชเทลียร์เลยมองให้กูมาสิเลยด่าอันนี้ฉันอินฟอร์เมชันอินเพรสเซนทัชเทลียร์เลยอันนี้ policy เทลียร์เลยถ้าเราไปเช็คไอดีวะเราเปลี่ยนช้าดีaccount นี่เลยตัวเช็คเลยอ่ะ Instagram หรือ WhatsApp ดูทำให้เลยตัวเช็คเลยอ่ะถ้าเรา about บีเอคมา communitycommunity ก็แล้วที่ community มาซูรู้ใช่เนาะตัวบลาไลค์ทาร์เองไลค์บลาชีเอ็ดฟอลโล่บลาชีเอ็ดที่มีเดี๋ยวช่วยฟอลโล่ว่าชีเนี่ยเพจเดียวส่วนเนาะตัวแฟนนี่ว่าตัวปอเรวะเนาะที่มาเรามากรุ๊ปปอเรพระ community วันนั้นที่พี่ตอนแรกมาวันนั้น about เทมาที่ชูซานเองกูวะเนาะชูซานเองกูเทลี่อะไรที่มาบอกเพจอินโฟมาpage info มาที่ ied charity ဆိုတဲ့ဟာလေးပေါ့နော်ဒီ ied charity ဆိုတဲ့ဟာလေးကို user name လေးပြောင်းလို့ရတယ်အဲ့ဒါ user name ပြောင်းတာကဒီဘက် setting ချိန်တဲ့ခါမှာလေးပါမယ်ပေါ့နော်အဲ့တော့အဲ့ဒါလေးမှာပြင်ရင်ဒီပါလေးဒါလေးကိုပြပြပြင်မယ်အပိုင်းနှစ်မှာပေါ့နော်အပိုင်းနှစ်မှာလေးပါမှာဖြစ်တဲ့အတွက်ဒီ setting ချိန်တဲ့ခါမှာဒီ user name ဘယ်လိုချိန်ရမလဲဆိုတာကိုထည့်ပြီးတော့ပြပြပြင်မယ်ဆိုတော့ခုနFundraiser ก็တော့ جماعه ကဒီမရဲ့ organization က education ရဲ့ website ဖြစ်တဲ့အတွက်ဒီ education ဝင်တဲ့ website နဲ့ပတ်သက်တာပေါ့เนาะ جماعه ရင်ဒါကို create လုပ်တာက charity organization အနေနဲ့ create လုပ်တာဒါကြောင့်မို့လို့ဒီ fundraiser ဆိုရက် tab လေး part 2 part လေးပါလာတာပေါ့เนาะ tab လေးပါလာတာဆိုတော့ဒီမှာ live နှိမ့်လို့ရတယ် live link ဒီမှာပုံမင်းပေါ့เนาะပြီးရင်ဒီ tab တွေလည်းသွားပြင်လို့ရတယ် home လို့ group လို့ event လို့ review လို့ကိုပေါ်စီခြင်းတဲ့ဟာရီမပေါ်စီခြင်းတဲ့ဟာရီပေါ့နော်ဒါမျိုးလည်းပြင်လို့ရတယ်အဲ့တော့ group setting မှာသင်သွားရတော့ template နဲ့ tab ပေါ့နော် template နဲ့ tab မှာလာပြီးတော့ကိုကကြိုက်တဲ့ဟာရီလာပြင်လို့ရတယ်ကျွန်မဒါကလည်းဒါကဒီ page setting ဖြစ်တဲ့အတွက် page setting နဲ့ပတ်သက်ပြီးတော့ဒီအပိုင်းနှစ်မှာဒါလေးကိုတစ်ချက်ရှင်းပြပေးပါမယ်ဆိုတော့ edit tab လေးလုပ်လို့ရတယ်ဆိုတော့နောက်ဆုံးတစ်ခုနည်းနည်းဒီ video တင်တာပေါ့နော် video ကိုစနစ်တကျဘယ်လိုမျိုးတင်မလဲဒါလေးကိုကျွန်မချက်ပြပေးမယ်ဆိုတော့ video တင်တဲ့အခါမှာသူကဒီ upload video လည်းတင်လို့ရတယ် Facebook မှာတင်ရင်တော့နည်းနည်းလေးသူက featurely နည်းလေးလောက်ရတာအသိပြအဆင်မပြေဘူးမပါဘူးပေါ့နော်အဲ့တော့ဒီ business creator studio မှာသွားပြီးတင်ပို့ပြီးဆုံတယ်အဲ့ကျွန်မဒီ creator studio လည်းပြန်ပြီးဒါဆိုတော့ကျွန်မဒါလေးကိုသွားလိုက်မယ်။သွားပြီးတော့ရှင်ဒါကတော့ကျွန်မလက်ရှိတင်ထားတဲ့ post ကြီးပေါ့နော်။လက်ရှိတင်ထားတဲ့ post ကြီး။ကျွန်မဒီမှာ upload လုပ်တော့မယ်ဆိုရင် upload မလုပ်ခင်ဒါလေးကိုနည်းနည်းလေးအနည်းငယ်လောက်ပေါ့နော်။အနည်းငယ်မိတ်ဆက်လောက်အနေနဲ့ရှင်းပြပေးမယ်။ဒါကတော့ public ဆိုတာကကိုတင်ပြီးသားဟာတွေကိုမြင်ရမယ်။ဒီ file management မှာဆိုရင်တော့ကိုနဲ့ share ထားတဲ့လူပေါ့နော်။ share ထားတဲ့လူထဲမှာကိုနဲ့ share ထားတဲ့လူကိုရှိနေတဲ့ဟာပေါ့နော်။ကိုကနေပြီးတင်ထားတဲ့ဟာတွေရှိမယ်ကိုယ်နဲ့ share ထားရလို့ရှိမယ်ဒါမှမဟုတ်ရှင် collection နေရှိမယ် pick tools မှာဆိုရင်လည်း तू က post testing လုပ်လို့ရရပါတော့ကိုယ့်ရဲ့ post ကိုဒီ post တစ်ခုနဲ့နှစ်ခုလောက်ပါတော့နှစ်ခုလောက်ကိုရှင်ပြီးတော့ तू ကအဲ့မှာ testing test လုပ်ပေးရယ်ဘယ် post ကပို့ပြီးတော့react တွေများမလဲ like တွေများမလဲဒါမျိုး तू က test လုပ်ပြီးတော့အဆင်ပြေရပုံများတဲ့ဟာကို तू ကဒီ AI ကနေပြီးတော့အဆင်ပြေရဟာကို page ကိုပြင်တင်ပေးရယ်အဲ့တော့ playlist တွေရှိရယ် series တွေရှိရယ်ပေါ့နော် playlist တွေ series တွေရှိရယ်အဲ့တော့ content library မှာဆိုရင်လည်းသူက post တွေ post testing story video playlist series clips insta article post timeline တာမျိုးလေးတွေရှိမယ်inbox ကတော့ဒါ business suite ပေါ့နော် facebook manager ဒီ facebook messenger ပေါ့ page messenger နဲ့သွားပြီးတော့အတူပဲဆိုတော့ဒါလေးကဒီ inbox နဲ့ပတ်သက်ပြီးတော့လည်း business suite မှာတောင်းရင်ပို့ပြီးတော့ส่งเลยนะพูดไปต้องอ่ะแหละคือได้แต่เจ้ารู้ว่าที่ business เนี่ยปะทะไปแล้วที่ inbox เนี่ยပြောได้อไพต้องมาอันนี้กูရှင်းပြไปมั้ยแล้ว monetization monetization ก็တော့จมารู้ที่ผู้เย page ကို monetize ลงมั้ยဆိုလို့ရှင်ဒီ monetization ภาพมาลาပြီးတော့လုပ်လို့ရတယ်ဆိုတော့ brand เนี่ยလဲ collab လုပ်လို့ရတယ်ဗောเนาะกูอ่ะ creator တယောက်နေねကိုယ့်ရဲ့ဒီ page ကို brand เนี่ยသူတို့ brand ကြီးကြော်ညာအောင်ကိုက monetization ထိုင်လို့ရတယ်ဆိုတော့ဒီဟာအကြောင်းအရာနဲ့ပတ်သက်ပြီးတော့နောက်ထပ် video တွေမှာကျမတို့လိုအပ်ရင်လိုအပ်လို့ထပ်ပြီးတော့ပြောပြပေးမယ်အဲ့တော့ तू က monetization လုပ်မယ်ဆိုလို့ရှိရင် तू page ရဲ့တရားဝင်မှုပေါ့နော် monetization တရားဝင်မှုရှိတယ်
แล้วดีที่เอาเงินมูลค่ากูเรียพีเอ็มดีเอสโซลูชั่นมอนิไทเซชันเช่าลุยอะไรทำไมตะคุชิอากะยามาในงานมาสวยน้อยเช่าลุยอะไรดีกว่าเนาะแต่ช้ากูมาตีในงานจ้ามาทาในงานจ้ามาตีชีเอแล้วมูดีเอเจนซี่เนี่ยเช็คพีเอ็มเลยนะกูว่ามอนิไทเซชันเราทายลุยอะไรกว่าเนาะมีครีเอทีฟทูกาตัวดีกูถ้าเราเกมมาในจ้าบุกยอดเซ็นดีมาลุยใช่ไหมที่ตัวอีเวนต์นี่วะนะเกมอีเวนต์นี่สตรีมมิ่งนี่จะตัวไลฟ์ดับแดชบอร์ดสูบเยอะชีอะตัวเซตติ้งมาสูบเยอะชีเลยตัวเพจเซตติ้งเพจคุณภาพสูบเยอะชีเลยดีเพจเซตติ้งน้องเพจคุณภาพดีสูบอะไรดีเฟซบุ๊กบิสเนสเพจเนี่ยเพจการเซตติ้งเนี่ยดูดูนี่บ้าไปสูรอดารีอาร์เราติดพิโรมลุยเอาวะนะแล้วจังหวะเราคุณลุยยังเลี้ยงยังตามไม่สูงลุยยังมาจังหวะเราที่มาเต็มสูบเยอะสตอรี่เต็มลุยอะไรวิดีโอเต็มลุยอะไรไลฟ์เลยเล่นลุยอะไรสวัสดีจังหวะเรามาวิดีโอเต็มโอเคจังหวะวิดีโอเต็มใช่ไหมนี่ที่มาในไลน์เมสโซลูชั่นซิงเกิลวิดีโอมัลติเพลวิดีโอโพสต์วิดีโอครอสเพจเซชที่เอาส่งว่าที่จะใช้เพจที่กูบ้าทีวีจังหวะเราพูดในไลน์เดวิดีโอใช้เพจที่มาว่าเต็มไหมวะตามนู้นได้ไหมวะเนาะที่พอดูดีอะไรคุ้มเชื่อมัลติเพลวิดีโอว่าจะรอที่เฟซบุ๊กเฟซบุ๊กเพจมาตะคุ้มวะเนาะadvantage sorry disadvantages เลยชิดากะที่ profile กูอยาก profile timeline มาลุงอยู่ตัววิดีโอดีก็ปุ่มนี้ก็อะไรเนี่ยตัวสุดเดียวลุงไม่เอาวิดีโอดีอันย้ายอยู่เลย post คู่เรามาสุดเดียวลุงไม่เอาตัว post คู่มาวิดีโอที่คู่ไปเดียวลุยอะไรสกว่าดีมาที่เป็นวิดีโอในไลน์เมสโซนเนาะตัว post คู่เจนซีบ่เนาะ post คู่เจนซีวิดีโอคู่เจนซีเต็มไปเลยไหมสกวิดีโอต้องคู่เต็มไปเลยใช่ไหม post ต้องคู่เข้าต่อเลยไหมตอนนี้ว่าเนาะดีวิดีโอต้องคู่เรากูวิดีโอต้องเราก็จะขายได้กว่าเต็มจริงเนี่ยตะคุบมาตะคุที่มาลาเตียร์เราโชว์ได้ส่วนมาดีแบบวิดีโอเนี่ยเต็มลุยใหญ่เพราะจะมาก็วิดีโอเล็กเต็มจริงนะเพื่อนเด็กซิงเกิลวิดีโอยาวมาซิงเกิลวิดีโอมาโกมาจะมาก็จะนิวส์แชนเนลีวะเนาะ IDMC จะมาโรดีเต็มแนวหมอเนาะเพจกับ ID organization นี่พี่ว่าเพจกันนี่เพื่อนเลือกทาเรียชีเดดาไอดีมาดิสเกตก่อนนะวะเนาะดีโฟสเกลเลยอังกฤษโฟสเกลดิจิทัลสเกลเนี่ยซอฟต์สเกลเดียวเทรนเป็นเนี่ยเทนนลี่วะเนาะดีเทนนลี่เนี่ยก็ดีเทนนลี่ไอ้เราทาเรียวิดีโอเนี่ยจะมาคุยกันเนี่ยวะเนาะแต่เมื่อสักวันที่มาทาลีก็รอทาลีอ่ะตัววิดีโอโปรดอะไรวะเนาะวิดีโอโปรดจะตัวนี้เลยทาลีนี่ทาลีก็รอโพสเย่วิดีโอไทยเดมาลาบิบเชียร์ไหมนี่โพสเย่เมนแคปชั่นมาเนาะแคปชั่นแท้ลุยได้เป็นตัวออกมาแทมนี่เลยยื้อลุยได้สรุปจมารอดิมาแทมนี่ก็တော့ฟรีมเลยยื้อลุยได้ตัวฟรีมကိုเบฟรีมမျိုးလိုချင်တာလဲဆိုပြီးတော့ဒီမှာแทมนี่ยื้อလို့ရတယ်။ဒါမှမဟုတ်ရှင် upload image လဲလุยရတယ်ဆိုတော့ကျမဒီမှာတိုက်တယ်ကို IDFC IDFC news ဆိုဒီမှာလဲ FC news ပေါ့แล้วสิ่งนี้สุดท้ายแม่ตามนี้มาสรุปชิ้นเลย upload image สรุปที่มาตะคุกคุกอ่ะเนาะฮาลีตะคุกเทไลป่ะแม่สวัสดีฮาลีเทไลป่ะตามนี้เลยโอ้ตามนี้เลยสรุปก็วิดีโอโกว่าคลิกลงไปแล้วไม่จิเข้ามาเนี่ยแม่โฟโต้เลยป่ะเนาะเนี่ยแม่โฟโต้เลยอ่ะเลยทํานี้ลูกป่ะสรุปถ้าจมารู้ที่มาเปลี่ยนไปได้ส่วน optimize โกล่ะแม่optimize มาตัว caption เนี่ยเทลุยได้ video optimization ตัวตะคาเนี่ย automatic video เลยแหละตัวเปลี่ยนลุยได้ส่วนจม้าเรามา caption แท้มั้ยဆိုတော့ရှင် setting ကိုလာလာပြီးတော့จม้าတို့မှာ caption แท้လุยได้ပေါ့เนาะตัว caption ကိုแท้တဲ့ခါမှာจม้าတို့သူ့ဘက်ကဒီ Facebook ကနေပြီးတော့ elegant ဖြစ်တဲ့ font ပုံစံမျိုးကိုသုံးပြရတယ် font format ပေါ့เนาะ font format သုံးပြရတယ်သူ့ font format ကจม้าတို့ဒီမှာသူ example ပြထားတာကဒီ language code ပေါ့เนาะ language code ကဲ country code ရဲ့သူကထည့်ပြရတယ်ဆိုတော့ကျမဒီမှာ news channel ဆိုတဲ့ဟာလေးကိုထည့်လိုက်မယ်ဆိုလို့ရှိရင်ကျမရဲ့ file လေးကကျမရဲ့ srt file လေးကသူပြောထားတဲ့ language code နဲ့ညီရဲ့အတွက်ကျမရဲ့ဟာလေးက upload ဖြစ်သွားတာပေါ့เนาะအဲဒီမှာကျမအရင်တော့ sample တယ်ပေါ့เนาะဘယ်လိုမျိုး sample လဲဆိုတော့ကျမဒီ em မှာအဲ့ဒီ EM ပါเนาะ EM မှာကျမတို့နိုင်ငံကုတ်လေးထည့်ပူတယ် MM တို့ MY တို့ပြောဒီကျမတို့မြန်မာကုတ်ဖြစ်တယ်မြန်မာ country ကုတ်ဖြစ်တယ်
MM ဆိုပြီးတော့ကျမဒီ form B5 form မှာဒီနဲ့တင်ပြရပါတော့ဒါပေမဲ့မရဘူး तू อ่ะအဲ့မှာ exam အနေနဲ့ဒီ en.gb.srd ဆိုပြီးတော့ဒါလေးထည့်လို့ရတယ်တဲ့ဒီပုံစံ form မှာဖြစ်ကြမယ်ဆိုတော့ကျမဒီပုံစံ form နဲ့ပြောင်းပြီးတော့စမ်းကြည့်လိုက်တဲ့အခါမှာအဆင်ပြေသွားရပါတော့ဆိုတော့ဒီကိုယ့်ရဲ့ Facebook video တွေမှာ caption တွေဘာတွေပါထည့်ချင်နေဆိုရင်ဒီလိုမျိုး en patch gb.srd နဲ့ကိုက srd file လေးတွေကို upload လုပ်လို့ရတယ် captiontranslation လေးကိုကလောက်ချင်နေဆိုရင်အောက်က translation စာသားလေးတွေပို့ကိုဒီလိုမျိုး caption file လေးတွေကိုထည့်လို့ရတယ်။စာတန်းထိုးလို့ရရပါတော့။ Okay. ကြာတော့လည်းအဆင်ပြေသွားပြီဆိုရင် done နှိပ်မယ်။ in publish. publish မှာဆိုရင်သူက new feed မှာလုပ် new feed မှာ watch မှာကော embedded ကောလုပ်ပေးမှာလား။ဒါမျိုးတွေသူကလုပ်လို့ရရပါတော့။ဆိုတော့ဒီမှာသူက premiere လေးရတယ်။ premiere ဆို live stream လို့ရတယ်။ဒါမျိုး schedule ထားလို့ရတယ် drop အနေနဲ့ထားလို့ရတယ်ဆိုတော့ schedule ဆိုလို့ရှိရင် date တွေထိုင်းနေတစ်ခါရဲ့ပါတယ်ပေါ့နော်အဲ့တော့မှာ publish နောက်မှာဆိုလို့ရှိရင်ဒီ other page test တွေကိုတဲ့အလောင်းလုံးမှာလားဆိုတော့ဒါလေးရတယ်ပေါ့နော်အဲ့ကျွန်တော်ဒီမှာလိုအပ်တာကတော့ဒီ playlist ကျွန်တော် photo လဲ event လေးနဲ့အစီတခြားစနစ်တကျလေးထားတာကအဆင်ပြေတယ်လို့ video လေးလည်း playlist နဲ့ထားလို့ရှိရင် share တာလွယ်ကူစေရဲ့အဆင်ပြေစေရဲ့ပေါ့နော်ကြည့်တဲ့လူတွေအတွက်ဆိုတော့ဒီမှာ playlist လေးထားလို့ရတယ် playlist မှာကျွန်မလုပ်ထားတာက IND public speaking ဖြစ်တဲ့အတွက် IND PS ဆိုတဲ့အဲ playlist ကိုထည့်မယ် Curious Money ကတော့Curious Money ကတော့ကျွန်မတို့ဒါကျွန်မရဲ့ group ကဒီ fundraiser charity group organization ဆိုတဲ့ page ဖြစ်တဲ့အတွက်အဲ့ဒီဟာနဲ့ပတ်သက်တဲ့ဟာလေးပေါ့နော်ဆိုတော့tracking ကလည်းဒီ code တွေ level တွေပေါ့လေကွာ level တွေလည်း track လုပ်လို့ရရပေါ့နော် content ကိုလည်းဆိုတော့ဒါမျိုးလေး playlist လေးတင် playlist လေးထည့်လိုက်ရင်အဆင်ပြေပြီပေါ့နော်အကျွမ်းဒီမှာcreate မှာတော့800ခိုင်နှုန်းရှိရယ်ဒါလေးဒီမှာအကုန်ပြည့်သွားပြီဆိုလို့ရှိရင် publish လုပ်လို့ရရပေါ့နော် publish လုပ်လို့ရပြီတော့ဒီမှာ public လည်းရတယ်လို့ restricted လည်းရတယ်ပေါ့နော် restricted လည်းရတယ်ဆိုတော့ဒီကျမတို့ဒါလေးကတော့တင်ပြီးသားရေပေါ့နော်ဒါဒီ post လေးတင်ပြီးသားရေဆိုရင်ဒီလိုမျိုးလေးပေါ်လာပါလိမ့်မယ်ဆိုတော့အဲ့ဒီမှာကျမတို့ဒီ video လေးနှိပ်လိုက်လို့ဆိုရင်ပတ်သက်တာမျိုးเนาะဒီတော့ဆိုရင်ကျမတို့ခုနထည့်ထားတဲ့ဟာလေးကို video file လေးပေါ့နော် videofile လေးပါပါတယ်အဲ့တော့သူကတခါတည်းဒီအောက်မှာရပါတယ်ဆိုတော့ကျမတို့ဒါလေးကြည့်ကြည့်အောင်ဗီဒီယို subtitle လေးပါတယ်ပေါ့နော်တခါတည်း Hello welcome to IDMC news today the news tiger is about World Refugees Day so let's see about Afghanistan refugeesthousands of people are screamingအော်မြင်ရမယ့်ဟာလေးကဒါလေးပေါ့နော်ကျွန်တော်ဒါလေးမြင်ရပါမယ်ဒါတော့ကျမတို့ကိုဒီ translation လေးထည့်ပေးထားတာဖြစ်တဲ့အတွက်ဒါလေးပေါ်နေရပါနော်ဆိုတော့ဒီအောက်မှာဒါလေးကကျမခုနထည့်ထားတဲ့ SRT file လေးပါဆိုတော့ translation စာတန်းထိုးအနေနဲ့လည်းကျမတို့ဒီလိုမျိုးထည့်လို့ရပါတယ်ဆိုတော့ဒီတချို့ video creator တွေကဒီ caption ထည့်တာစာတန်းထိုးလေးထည့်တာနဲ့ပတ်သက်ပြီးတော့တော်တော်များများအခက်တွေ့ကြရပါနော်အဲ့လိုခက်တွေ့ရကျမတို့ကိုယ်တိုင်လည်းခက်တွေ့ခဲ့ရဆိုတော့ဒါလေးအားလုံးကိုသိအောင်ခါတိုင်းပဲ sharing လုပ်ပေးလိုက်တာဖြစ်ပါတယ်။ဒါဒီကိုယ့်ရဲ့နောက်ဆုံးအနေနဲ့ပေါ့နော်ခုနဗီဒီယိုလေးပြီးသားရဆိုတော့ဒီဗီဒီယိုလေးမှာနောက်ဆုံးအနေနဲ့ကျမဒီ post တွေကိုပေါ့နော် post တွေမှာ edit ဘယ်လိုမျိုးလုပ်မလဲ embedded လုပ်တဲ့ဟာလေးကိုကျမပြပြပေးမယ်ပေါ့နော်ဒီပြင်လို့ရတဲ့ဟာလေးတွေဆိုတော့ဒီမှာ who can comment your post ဆိုတာကကိုယ့်ရဲ့ comment ကိုဘယ်သူတွေ comment လုပ်လို့ရတယ်ပြောချင်တာက comment ပိတ်လို့ရတယ်ပေါ့နော် comment တွေပိတ်လို့ရတယ်ဒီ post မှာပြီးရင် तू ကဒီ edit history ကိုလည်းကြည့်လို့ရတယ်ဒီ edit post ဆိုရင်တော့ခုနကကျမဒီစာတွေဘာတွေပြန်ထည့်တာတို့ပုံတွေဘာတွေပြန်ပြောင်းတာတို့ဒါမျိုးတွေကလုပ်လို့ရတယ် delete post ကတော့ဒါတွေကို delete ဖြတ်လိုက်တာဒီ post နဲ့ပတ်သက်ပြီးတော့လည်း notification တွေ off လုပ်ရတယ်ပြီးရင်ဒီ translation တွေပေါ့နော် translation ဆိုတာတချို့ translation တွေဆိုလို့ရှိရင်တချို့စာတွေဆိုလို့ရှိရင် auto translate ပြန်လုပ်ပေးတာရှိတယ်အဲ့တော့အဲ့ auto translate တွေကိုလည်း turn off လုပ်လို့ရတယ် date ကိုလည်းပြောင်းလို့ရတယ်ပေါ့နော်ကိုကဒီ date မဟုတ်ဘူးပေါ့နော်အခု18မိနစ်မဟုတ်ဘူးနောက်ထပ်မနေ့ကအချိန်
ဟိုပြောင်းကျင်တယ်ဆိုလို့ရှိရင်ပြောင်းလို့ရတယ်။ဒါလေးကျမတို့ပြောင်းလို့ပြောင်းမယ်နော်။အဲ19ရက်နေ့ကိုပြောင်းကျင်တယ်ဆိုရင်19ရက်နေ့ကိုပြောင်းလို့ရတယ်။အဲ့တော့ပြောင်းလိုက်မယ်ဆိုလို့ရှိရင်ဒီမှာ तू ကဒီ session minute ဆိုတဲ့နေရာမှာ session minute ဆိုတဲ့နေရာမှာ session minute ဆိုတဲ့နေရာမှာ19ရက်နေ့ဖြစ်သွားလိမ့်မယ်။ဒါလေးကကျမတို့အခုဒီပြောင်းတာလေးရတော့လေ reload ပြန်လုပ်တဲ့အခါကျတော့မှကျမတို့မြင်ရမယ်။အခုတော့မမြင်ရသေးဘူးပေါ့နော်။အဲ့တော့ဒီ page မှာလည်း pin top လုပ်လို့ရတယ်။အဲ့ကျမတို့ဒါလေးကတော့ဒီဟာလေးဆိုလို့ရှိရင်ဒါလေးက top ဖြစ်သွားပြီပေါ့နော် top ဖြစ်သွားပြီဖြစ်တဲ့အတွက်ဒီဟာလေးကကျမတို့တင်ခဲ့တဲ့ဟာလေးပေါ့နော်ကျမတို့ပင်လုတ်ထားတဲ့ဟာလေးအဲ့ဒါလေးကိုကျမတို့မြင်ရမယ်။ Okay ဆိုတော့ကျမတို့ဒါပြီးသွားတဲ့အခါမှာ embedded ပေါ့နော် embedded ဆိုတာကကိုယ့်ရဲ့ website ပေါ့နော်ကိုယ့်ရဲ့တခြားဒီ website မှာဒီ link လေးကိုပေါ့ဒီအခု page link လေးကို page link လေးကိုပေါ့လုတ်ချင်တယ်ဆိုလို့ရှိရင်okay ဒီဒီ page link လေးပေါ့နော်ဒီ post link လေးကိုကျွန်မကဟို website မှာသွားပြီးတော့တွဲကတ်ချင်တာပေါ့နော် embedded လုပ်တယ်ဆိုတော့ကတွဲပြီးတော့ကတ်တာတွဲကတ်တယ်ဆိုလို့ရှိရင်တွဲကတ်ချင်တယ်ဆိုလို့ရှိရင်ဒီမှာဒီ code လေးကို copy လုပ်ပြီးတော့ကိုယ့်ရဲ့ website မှာပေါ့နော်ကိုယ့်ရဲ့ website ရဲ့ဒီ coding မှာသွားပြီးတော့ဒီ copy ဒါလေးကို copy သွားလုပ်လို့ရတယ် copy လုပ်ပြီးတော့ကိုယ့်ရဲ့ website မှာသွားပြီးချိတ်လို့ရတယ်ပေါ့နော်ဒါလေးကတော့ embedded ပေါ့okay ဒါဆိုရင်တော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဒီဗီဒီယိုလေးမှာဒါ Facebook group မျိုး create လုပ်မယ် post တွေဘယ်လိုတင်မလဲ photo တွေဘယ်လိုမျိုးတင်မလဲဗီဒီယိုတွေမှာမှဗီဒီယိုတင်တာပြင်မှဒီ caption လေးတွေစာတန်းထိုးလေးဘယ်လိုထည့်မလဲဆိုတာကိုအသေးစိတ်ပြပြပေးထားတာဖြစ်ပါတယ်အားလုံးကိုဒီဆုံးထိကြည့်ပေးကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုလေးတွေမှာပြန်ပြီးတော့ပြန်ဆောင်ကြပါမယ်